အချိန်လေးတစ်ခုရလို့မနေ့ကကုလသမဂ္ဂအထွေထွေညီလာခံတပ်ကော်မတီရဲ့အစည်းအဝေး26ကြိမ်လောက်တပ်ကော်မတီရဲ့အစည်းအဝေးမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့အစီရင်ခံစာတွေအကြောင်းကိုတင်ပြပေးပါပါ။အားလုံးမင်္ဂလာပါ။ပထမဆုံးကဒီကုလသမဂ္ဂအတွင်းမှုကျောင်းရဲ့ကိုယ်စားလှယ်မစ္စစ်ခရစ်စတင်ဘက်ကနာရဲ့အစီအခံစာပါမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းတာ6လကျော်ရှိသွားပါပြီတဲ့ဒါပေမဲ့မြန်မာနိုင်ငံအခြေအနေကဆိုးဝါးသေးပဲရှိပါသေးတယ်ပေါ့စက်တိုက်ဆိုးဝါးနေတော့မယ်တဲ့ဒါခစ်စံဘက်ကနာရဲ့အစီအခံစာပါအဲ့တော့ဒီအေဒီပဋိပက္ခကြီးကပို့ပြီးတော့ကြီးထွားလာပြီတဲ့တချို့နိုင်ငံနေရာတော်တော်များများမှာတဲ့အမေလီတီကဒီလူပေါင်း1180ထက်ပိုတဲ့လူတွေကိုတဲ့ပြေးစီလိုက်ပြီတဲ့အရင်ကအမေကိုပြောတဲ့အချိန်မှာတော့ငါကတော့ဒီ9 violence ပေါ့နော်အကြမ်းဖက်တဲ့နီလန်းနဲ့တွားပြီးတော့ဒီဒီမိုကရေစီကိုပြန်လည်တည်ဆောက်ဖို့ဘယ်ကနေပြီပဲငါကယက်တည်ပါတယ်တဲ့စစ်တပ်ရဲ့အလုပ်ကတဲ့တိုက်ပွဲကိုကာကွယ်ရမှာတဲ့ဒါပေမဲ့တရားတကူကတော့မြန်မာနိုင်ငံမှာရှိတဲ့ယောက်ျားမိန်းမအသက်ကြီးတဲ့လူရောကလေးငယ်တွေရောအားလုံးနိုင်ငံမှာရှိတဲ့လူအားလုံးဒီအားလုံးစီလုံးညီညွတ်မှုရှိဖို့လိုအပ်တယ်တို့ဒီတို့ရဲ့ဒီလူမျိုးစုတွေတို့ရဲ့ဒီဘာသာရေးနေမဆိုင်ပင်နေတဲ့အဲ့တော့ငါမျိုးတို့အားလုံးကိုတောင်းဆိုပါတယ်တဲ့ဒီအထွေထွေမှုကြောင့်တောင်းဆိုမှုအတိုင်းမြန်မာနိုင်ငံကိုဒီမိုစီဒီလူမျိုးစီရဖော်မဒီမိုစီပြောင်းလဲမှုလမ်းကြောင်းပေါ်ကိုပြန်ပို့ဖို့အဲ့ဒါအားလုံးမျိုးဝိုင်းဝန်းကူညီကြဖို့ငါတောင်းဆိုပါတယ်တဲ့ဒါသူပြောတယ်တဲ့အဲ့ဒါကိုလောက်ရမယ်ဒီအခွင့်အရေးကတော့တဲ့တဖြည်းဖြည်းကြီးမြောင်းလာပြီပေါ့နော်လောက်ရဖို့ခက်ခဲလာပြီပေါ့အဲ့တော့ဒါပေမဲ့ကန်စားနေရတဲ့ဒီလူနေစုတွေရိုဟင်ဂျာတွေတခြားတိုင်းသားတွေတခြားလူနေစုအဖွဲ့အစည်းတွေကကန်စားနေရတာအားလုံးကတော့များနေပြီ။အဲ့တော့ဒီသူတို့ကန်စားကြတဲ့ရပိုဆိုးလာပြီ။အားလုံးလှုပ်ထားတဲ့ဒီဆုံးဖြတ်ချက်တွေအားလုံးကလည်းဘာမှအထူးတရားမှုမရှိဘူး။
တော့တိုင်းပြည်မှာရှိတဲ့လူခွင့်ရေးအခြေအနေတွေအားလုံးကြီးတဖြည်းဖြည်းဆိုလိုက်ပြီးတော့အခုတိုင်းပြည်မှာအခု COVID-19 ကြောင့်လည်းပိုပြီးခံစားနေရပြီတဲ့ပိုပြီးတော့ဒါတွေအားလုံးပိုပြီးတော့ဆုံးရှုံးသွားပြီတဲ့အဲ့တော့အလူတွေအားလုံးကစိတ်ပြက်လက်ပြက်တွေဖြစ်လာပြီတဲ့အဲ့ဒါရှိသမျှအဖွဲ့အစည်းတွေအားလုံးတွေပိုပြီးစိတ်ပြက်ပြီးစိတ်ဓာတ်တွေကျလာကြပြီအထူးသဖြင့်လူငယ်တွေကြားထဲမှာပိုပြီးစိတ်ပြက်လာပြီတဲ့အဲ့တော့ဒီနိုင်ငံတကာအဖွဲ့အစည်းကဒီတစည်းတစ်လုံးတည်းနဲ့ဒီစုပေါင်းပြီးတော့လှုပ်ဆောင်မှတာပြင်ဒီဘယ်လိုပြောမလဲအကြံဖက်မှုတွေအားလုံးကတော့ရှောင်ရှားနိုင်မှာတဲ့အဲ့မြန်မာနိုင်ငံအခုတကယ်ရပ်တည်ရုံဆောင်နေတာကတိုင်းပြည်ကြီးကတဖြည်းဖြည်းပြိုကွဲလာတော့မယ်ပြီးတော့အလွန်ကြီးမားတဲ့ပဋိပက္ခကြီးဖြစ်ပြီးတော့တိုင်းပြည်စည်းဝါးကြီးလည်းပြိုလဲလာမယ်အနေအထားကြီးကိုဥတည်နေပြီတဲ့အဲ့တော့အဲ့ဒါမြန်မာနိုင်ငံတွေမကဘူးမြန်မာနိုင်ငံမှာရှိတဲ့အိန္ဒိယချင်းနိုင်ငံတွေကထိရအတရားမှုရှိလာမယ်ပြီးတော့ဒေသတစ်ခုလုံးကိုပါဒါတွေအားလုံးတွေကူးစက်သွားမှာတဲ့အဲ့မြန်မာနိုင်ငံကရေဆိုင်တဲ့လမ်းကြောင်းအလုံးကိုရှောင်ရှားဖို့အတွက်ငါတို့ဒီပြီးခဲ့တဲ့နှစ်ပေါင်းများစွာကလုပ်ခဲ့တဲ့အနေအထားများအလုံးနဲ့လည်းဆိုင်နေတဲ့အဲ့တော့ဒီလူနည်းစုတွေခံစားခဲ့ရတဲ့ဒုက္ခတွေအလုံးဟာတဲ့အရင်တုန်းကပြီးခဲ့တဲ့နှစ်တွေကခံစားရတဲ့ဒုက္ခတွေအလုံးကအခုလူနည်းစုတွေမဟုတ်ပဲတဲ့အဲ့ဒီလူနည်းစုတွေခံစားခဲ့တဲ့ဒုက္ခလူမျိုးတနိုင်ငံလုံးအတိုင်းအတာနဲ့ခံစားနေရပြီဒါပေမဲ့စိတ်မကောင်းစရာကတဲ့ဒီစစ်တပ်ကတဲ့အခုဒီပြဿနာတွေကိုရှောင်ရှားဖို့အတွက်လှုပ်ဆောင်မှုတွေကိုတောင်းဆိုတိုင်းသူတို့ဒီပြန်လဲတုတ်ပြန်မှုမလုပ်ဘူးတဲ့ irresponsible ပေါ့နော်တာဝန်ယူမှုမရှိဘူးတဲ့ response ပြန်လဲတုတ်ပြန်မှုတွေမလုပ်ပါဘူးတဲ့အဲ့တော့အဲ့ဒီဒီတင်းမာမှုတွေရှော့ချဖို့အတွက်သူတို့လုံနိုင်တဲ့နည်းလမ်းတစ်ခုဖြစ်တဲ့ဒီသမ္မတအဝင်းမြင့်ဒေါက်ဆန်းစုကြည်နဲ့တခြားခေါင်းဆောင်တွေအရင် government အစိုးရတွေကိုလွှတ်ပေးလိုက်ရင်ဒီပြန်လဲလွှတ်ပေးလိုက်ရင်ဒါဒီတင်းမာမှုကိုရှော့ချနိုင်တာဖြစ်ပြီမဲ့လေအဲ့ဒါကိုလည်း military ကလုံးဝပြန်မတုတ်ပြန်ဘူးမလုံဆောင်ဘူးတဲ့အဲ့တော့အဲ့ဒါမျိုးတွေသူတို့ဒီပြန်လဲတုတ်ပြန်မှုတွေမလုပ်တဲ့အတွက်ငါတို့ကိုခေါ်နေတော့ငါအခုတောင်းဆိုနေတဲ့ဒီစုပေါင်းပြီးဒိုင်လော့လုပ်ဖို့ပြန်လဲဆွေးနွေးညှိနှိုင်းမှုဆိုတဲ့ကိစ္စတွေဟာတဲ့အဲ့တော့အဲ့ဒါဒီအားလုံးဒီငါကတောင်းဆိုခဲ့တယ်ပေါ့နော်ဒီနိုင်ငံမှာရှိတဲ့အရေးကြီးတဲ့လူတွေအားလုံးပေါ့အဖွဲ့အစည်းအားလုံးကဒီ collective diagram ပေါ့နော်စုပေါင်းဆွေးနွေးညှိနှိုင်းမှုကိစ္စကိုတဲ့အဲ့တော့ဘလောက်ပဲတောက်ဆိုအောက်ဆိုခဲ့ military ကအဲ့ဒါကိုလုံးဝအေးလမ်းကြောက်ဖို့တက်မလာဘူးတဲ့စစ်တပ်ကဆန့်ကျင်နေတယ်
Allora, တခြားလူတွေကဒီ consultant dialogue တွေ လုပ်မဲ့ကိစ္စတွေအားလုံးကိုလည်း စစ်တပ်က prevent တားဆီးနေတယ်။ ပြောချင်တာက तू ကတောင်းဆိုတယ်ပေါ့နော်။ ပါဝင်တဲ့လူတွေအားလုံး အဖွဲ့အစည်းတွေအားလုံး စုပေါင်းဆွေးနွေးဖို့ ကိစ္စကို အဲ့ဒါကို military က reject လုပ်တယ်။ အဲ့ဒါကိုလည်း မတုံ့ပြန်ဘူး။ တခြားလူတွေကစုပေါင်းပြီးဆွေးနွေးနေကြတာတွေအားလုံးကိုလည်း तू ကဟန့်တားနေတဲ့အတွက် နောက်ဆုံးကြတော့ဒီအကြမ်းဖက်မှုကိုပဲ ရွေးချယ်ရတယ်လို့ဖြစ်ကုန်ပြီတဲ့။ အဲ့တော့ ASEAN ရဲ့ဒီ တောက်ဆိုချက် 5 ချက်ကလည်း ပြဿနာရှိနေတယ်တဲ့ အဲ့တော့ ငါတို့ကတွေ့ရတာက तू တွေ့နေရတာပေါ့နော် အလွန်အမတန်ကောင်းတဲ့စကားပါ လှဆုပ်နေတယ် သူ Wayne ကိုသုံးသွားတယ်အဲ့စကားလုံး အဲ့တော့ငင်းချမ်းစွာဖြည့်ရှင်းမဲ့နီလန်ကတော့ လှဆုပ်နေပြီ လာကွယ်နေ ဆိုတဲ့သဘောကြီး အခုအချိန်မှာတော့ကုလသမဂ္ဂကမြန်မာနိုင်ငံကိစ္စအတွက်လှုပ်ဆောင်မဲ့ကိစ္စတော့ငါကတော့ကြိုးစုံနေနေတော့မယ်။အဲ့တော့ဒီဘိုင်လက်တရယ်ကုလသမဂ္ဂအနေနဲ့ဘိုင်လက်တရယ်တုတ်အနေနဲ့ဒီအမေမနိုင်ငံရဲ့အင်းကြီးချမ်းနိုင်ငံများနဲ့အာဆီယံနဲ့ဆက်လက်ဆွေးနွေးမှုလှုပ်ဆောင်မှုတော့ငါကြိုးစုံနေတယ်။ ဖြစ်ပေါ်တည့်ရနေ့မတိုင်ခင်ကမြန်မာနိုင်ငံမှာလူသက်သန်းကဒီလူသားချင်းဆိုင်ရာအကူအညီလိုအပ်နေတယ်။အဲ့တော့အဲ့ဒီနံပါတ်ကအခုဒီကိုလအချိန်ကြာလာတဲ့ခါမှာသုံးတန်းဖြစ်သွားပြီ။ထရပယ်ဖြစ်သွားပြီ။ အင်ဂျာခိုင်စတိတ်မှာကြာရိုဟင်ဂျာတွေကအခုထိကန့်ထဲမှာမနေရတယ်။သူတို့ဒီလွတ်လပ်စွာ no freedom of movement လွတ်လပ်သွားသွားလာခွင့်လည်းမရသေးဘူး။အဲ့တော့သူတို့တွေကအခြေခံရပိုင်ခွင့်တွေအားလုံးကိုကန့်သတ်ခံထားရတယ်အဲ့ဒီထဲမှာကျမကြီးစောင့်ရှောက်မှုနဲ့ပညာရေးရရှိမှုပဲအဲ့ဒီလိုဟင်ဂျာတွေက။အဲ့အဲ့အပြင်စားမှုနေမှုတွေစားသောက်နေထိုင်မှုတွေအားလုံးလည်းကန့်သတ်ခံထားရတော့မယ်။ အဲ့တော့ရူကော့စ်ကိုဖြည့်ရှင်းတဲ့ကိစ္စကလည်း military action ကြောင့်ပို့ပြီးတော့ခက်ခဲသွားပြီတဲ့။အဲ့တော့သူကဟိုလမ်းပြောတယ်ဒီဝီမော်ဒီစပီကာကဒီပြောနေကြေညာတာကိုဒီ chairman ကလမ်းပြောတယ်နီကုန်ချုပ်ပါတော့တဲ့။အဲ့မှာသူကပြောတယ်ဟုတ်ကဲတယ်ငါနီကုန်ချုပ်ပြောပြီတဲ့။ အဲ့တော့ငါဒီကုလသမဂ္ဂအထွေထွေမှုချုပ်ရဲ့အထူးကိုယ်စားလှယ်တယောက်အနေနဲ့ငါရဲ့ကိုယ်ပိုင်မှတ်ချက်တွေကိုငါပြောပြစီတယ်။အလွန်ကောင်းပါလေသူပြောပါပြီ။မြန်မာနိုင်ငံရဲ့အနာဂတ်တည်ငြိမ်ဖို့ဆိုရင်တဲ့အဲ့ဒီစစ်တပ်က commander chief စေဦးစီးချုပ်ရဲ့လက်အောက်မှာဘရောမမတည်နေဘူးတဲ့ဘရောမလည်းထူးတမ်းမှာမဟုတ်ဘူးတဲ့အဲ့ဒီဂျန်စီနီယာဂျန်နရယ်မင်းအောင်လိုင်းကာကိုဒီဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းကမြန်မာနိုင်ငံရဲ့အနာဂတ်ကိုတကယ်ကိုတန်ဖိုးထားတဲ့ဂရုစိုက်တယ်ဆိုရင်တဲ့ he must step down သူ ရာထူးကချက်ချင်းစင်ပေးရမယ်။ဒါသူ့ရဲ့ personal commentation နော်။ဒီကုလသမဂ္ဂအထွေထွေတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်တယောက်အနေနဲ့
tu più la mire, tu passi ne mo, passi ne più mire. Mi ha mani che anna che gong jin ne su yin, ting jin jin ne su yin. Bu jo mu e di, anna ro di military le le au ma ma pia nai mu, military gong song le le au ma ma pia nai mu. E di ro, bu jo mu ji tan shu tu bio jin ne, mi ha mani che anna tu ti che più sai de, mi ha mani che anna tu ti che tu tan bu ta de su yin, ya du anni. He must step down, c'è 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 civilian government at two. In line with the people, the way of the people of Myanmar. Myanmar people, my sandane, kindies on it, at two here, my. Tamaro, civilian government, yata asuyane to do power, temporary power, siame, tabime, any power along the in line with the way of the people of Myanmar. Pidu, pidamia, Myanmar, pidu, pidamia, sandane to do siame. Allora, tamaro ma ci dei yadu ji dei lu dei a long go pyo lai me de myama nai ngam ma ji dei klin nge mya ga tru ye anagat dei go khu yu twa bi so pyo klin nge dei ya khan sa nei ya de myama bi ma phit pyet nei dei ji ji set klin nge mya khan sa jet go tu ati lin ka ba ti yaung tu si khan bi nei da ba nga ye mandate ga di yet pai twa ma tu pi song no me de tu yadu a ni tu taw pi song no me de damme e maro broma a phi mya ga bu de allora pi ga de ne yu kaw kwe ma tai gen no wa nga daw san su ji u pyo ga de de nga ro di 2022 khu ne ka nga ro di myama nai ngan go reform pyan law wa me pyu pyan pyaung le mu law wa me lo nga pyo ga de de ဒီတော့ငါတော့ဆန်းစုကြည်ကား happily agree ပျော်ရွှင်စာနဲ့သဘောတူခဲ့တယ်အဲ့ဒါကြောင့်အဲ့ဒီ2021ဦးရောက်နေပြီတဲ့ဆုံးနေပြီတဲ့အဲ့ဒီ reform ဆိုတာလည်းမဖြစ်နိုင်ပဲねအဲ့ဒီအဲမှမှဒီကုန်တိတ်ကရှိဆိုတာねသူတို့သဘောနဲ့သူတို့ပြန်လဲသူတို့အိမ်သူတို့ပြန်လာရမယ် ranger တွေအိမ်ပြန်မယ်ကိစ္စကလည်းအခုဒီမဖြစ်သေးဘူးတဲ့အဲ့တော့မြန်မာနိုင်ငံမှာရှိတဲ့ဒေါက်ဆန်းစုကြည်ပါပဲငါရဲ့သူမိတ်ဆွေသူများအားလုံးကနှုတ်ဆက်ခဲ့ပါတယ်အဲ့တော့အဲ့ငါတို့တွေနဲ့ဒီကိုပိုင်းလို့ဖို့တော့နှုတ်ဆက်ဖို့ဒီအေဒီငါရဲ့မိတ်ဆွေတွေတော်ဆန်းစုကြည်ပါဝင်ငါရဲ့မိတ်ဆွေများကနှုတ်ဆက်ဖို့အတွက် military ငါကိုနှုတ်ဆက်ခွင့်မပေးဘူးတဲ့ဒါကြောင့်ငါဒီနေ့ပြောပြီးတဲ့အဲ့တော့မပြည်သူများကိုနှုတ်ဆက်ပြီးစကားပြောခဲ့မယ်တဲ့ငါရဲ့နှလုံးသားကမင်းတို့တွေနဲ့အတူအမြဲရှိနေမယ်တဲ့ဒါကုလသမဂ္ဂအတွင်းမှုချုပ်ရဲ့ခရစ်စတန်ပါကနာသူရတူကနေရပိုင်ပြပြီးတော့မယ်ဒါသူရဲ့နောက်ဆုံးစေခံစားပါ။ငါပြောခဲ့မယ်တဲ့မြန်မာပြည်သူများကိုငါရဲ့နှလုံးသားကမင်းတို့မြန်မာပြည်သူများနဲ့အတူတူရှိနေမယ်တဲ့အဲ့တော့ငါဒီကုလမကအတွင်းမှုချုပ်မဆက်ကူတရက်ကိုလေတဲ့ငါလှုပ်ချင်တာတွေငါ့ကိုအမြဲတမ်းထောက်ကပ်ပြီးတဲ့အတွက်ငါကျေးဇူးတင်နေတဲ့အဲ့တော့ငါရဲ့ဒီအဖွဲ့ဝင်များပေါ့ငါရဲ့တင်းမြေပေါ့နော်ငါရဲ့လောဘကံပဲများဘူးလေငါရဲ့အခုလို challenge လောက်ရတဲ့အချိန်မှာအခုဝိုင်းဝန်းဒီပေါ့ဒီအခက်ခဲတဲ့ကာလမှာဝိုင်းဝန်းပြီးလုပ်ပြီးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်တဲ့။အဲ့တော့ငါတို့ဒီ human right လူ့အခွင့်အရေးအတွက်ငါတို့အထူး
Tu sai quello che allora, Nago, me lo dì, e poi me ne ingannavo, con i grau, Gesù tiene, mia madre è indigena, ingannavo le, Gesù tiene, ma tu devi le tau su di mare, con i di che lo anni di, mia madre è indigena, con i bulle, la tau su di mare. Allora, e indigena, ingannavo le, ငါရဲ့ယုံဖွဲ့တွေကိုငါ့ကို ဆက်ခံမဲ့လူတွေကိုဆက်လက်ပြီးတော့မြန်မာနိုင်ငံပြည်သူများကို ဆက်လက်ကူညီဖို့အိန္ဒိယနိုင်ငံများကိုလည်းငါတောင်းဆိုပေးခဲ့မယ်တဲ့ အားလုံးမင်္ဂလာပါတဲ့သူနှုတ်ဆက်သွားပါပြီ ဒါသူလက်ပြီးသွားပါပြီ Christian Baganago, Migo Piamilo Yara, Amatanaru, Yamagozalega, Migo Tamini, Chiam, and Mibami, being Bangladesh by Mistress Salambame, Umiamagozalea, and Mibami. Now, Ucho, me tell you about it, and I do a 20 minute beyond me, Lu, Piovare, Avaluga, Uta Manipula, Piamibari. Piole avete. Allora, mia madre, ucciò molto più a Babi, mia madre è di special envago che ne chiesu di mare. Allora, ti muggiogule Gesù di mare, tu hai rapporto di alone Gesù di mare. No, di quello che ha detto il mio gioco di special envoy ago, Piro di quello che ha detto mia madre, di così, che sago, quindi tocca a Piro, a Piro, a Gesù, tutti amare. Allora, di Roma, piorare a Dime, no? Allora, di Myanmar nengan go di Timosi lan chang go bian twa go twe unify su paw mi lou saung ma mae su da ha ga da thu tu le lak khan ma de de eri na lo sat pi lo lou saung ma mae lou a che di lou saung che da ma a yee ji lo a ni da ga di Sei consola Dong San Suu Kyi tamra un immune da cha pansi khana ro nang ngai chin da a lung di ko chat chin lut pe bu taung su mu di chu sa a thu mu di le lo a ba de de da be chana ro di chana ro bi pyo pyo ha la chana ro di Tamara Uimika, Hudia, di Diayoma, Piolate Zagara, Alon Amata, Yiki Zagara, Guera Uto Meton, Reference Lo Babi. Gennaro di Lo, Akanari di Lo, Si Widima. Pecu Yembido, Gola Alari, Piolumiavavu, Acella Gubiovara. Uda, Gulatamagama, Tudinilagama, Tatia Gomati, Ye, Nessa Chow Jamia, o Si Wee,
ထူထူညီလာခံမှာတရားဝင်ပြောတဲ့အစီရင်ခံစားပါအဲ့တော့ဒါကြောင့်ကျွန်တော်ပြောတယ်သက်ဆိုင်ရာခေါင်းဆောင်များကသိတာများကိုထုတ်ပြောပါဒါမှကျွန်တော်တို့ကကဘာဒီကို officially တင်ပြလို့ရမှာအခုကျွန်တော်တို့ရဲ့တာမတ်ကြီးကတရားဝင်ပြောပါပြီ February တရနေ့မနက်ပိုင်းကပြည်သူများကစနစ်တကျရွေးချယ်ထားသောပြည်သူတွေရွေးကောက်တင်မြောက်ထားသောတရားဥပဒေကရွေးကောက်တင်မြောက်ထားသောနိုင်ငံတော်သမ္မတအိမ်တော်ကိုစစ်သားတွေဝင်လာပြီ။အဲ့တော့အဲ့ဒီသမ္မတအိမ်တော်ကိုစစ်သားတွေဝင်လာပြီးစစ်ဗိုလ်ချုပ်တွေကသမ္မတကို resign လုပ်ခိုင်းတယ်နှုတ်ထွက်ခိုင်းတယ်အဲ့ချိန်မှာသမရဦးဝင်းမြစ်ကပြန်လဲတုတ်ပြန်လိုက်တယ်။ဒါတွေနှုတ်ထွက်မဲ့စာသူအသေးပဲခံမယ်ဆိုပြီးတော့အဲ့တော့ဘလိုပဲဖြစ်ဖြစ် high treason နိုင်ငံတော်ပုံကံမှုတစ္ဆာဘောက်မှုအနေနဲ့အဲ့ဒီစစ်တပ်ကမြန်မာနိုင်ငံကိုစစ်တပ်အာဏာသိမ်းလိုက်တာကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံတာမတ်ကြီးကမြန်မာနိုင်ငံကိုစားအဲ့ဒီချိန်မှာရှိတဲ့မြန်မာနိုင်ငံတမရရဲ့နှုတ်ရပြောရစိုးစူချက်များအရာအမှန်တရားအရာဖေဖော်ဝါရီတရနေ့မနေ့ပိုင်းမှာစစ်တပ်ကတမရအင်တော်ကိုဝင်လာတယ်တမရကြီးကိုဗိုလ်ချုပ်ကြီးတွေကတနက်ချိန်ပြီးတော့ရာထူးကနှုတ်ထွက်ခိုင်းတယ်အဲ့ဒီချိန်မှာလည်းအဲ့တမရသည်နိုင်ငံတရားဝင်ဖွဲ့စည်းပုံအခြေခံဥပဒေအရပြည်သူတွေရွေးချယ်ထားသောတရားဝင်သမ္မတတယောက်ကိုအတင်းအကျပ်နှုတ်ထွက်ခိုင်းတဲ့အချိန်မှာသမ္မတကြီးကတုတ်ပြန်လိုက်တယ်မနှုတ်ထွက်ပေးနိုင်ဘူးအသေးပဲခံမယ်ဆိုတဲ့အချိန်မှာအဲ့ဒီ high treason လို့ခေါ်တဲ့အလွန်ကြီးမားတဲ့နိုင်ငံတော်ပုံကံမှုတစ္ဆာဖားမှုအနေနဲ့အဲ့ဒီစစ်တပ်ကြီးကတိုက်ပြည်ကိုစစ်တပ်ကအာဏာသိမ်းလိုက်တာအဲ့တော့မြန်မာနိုင်ငံအခြေအနေကဆိုးဝါးတဲ့ဆိုးဝါးနေတယ်ဆက်လက်လည်းဆိုးဝါးနေဆုံးပဲအဲ့မြန်မာနိုင်ငံမှာအားလုံးအကုန်လုံးပြည့်စည်သွားပြီပြီးခဲ့တဲ့ decade ကမြန်မာနိုင်ငံတိုးတက်မှုတွေကစီးပွားရေးတွေကနော်ဒီပြည်သူတွေရဲ့လွတ်လပ်မှုတွေကဒီတရားစီရင်စနစ်ရဲ့လွတ်လပ်မှုတွေ independent judiciary ပါပြောသွားပြီတရားစီရင်စနစ်ရဲ့လွတ်လပ်မှုတွေကို rule of law တွေအားလုံးပြည့်စည်သွားပြီကမ္ဘာကြီးကိုပြည့်ပြည့်စုံစုံပြောလိုက်ပြီမြန်မာနိုင်ငံမှာ independent judiciary ဆိုတာမရှိတော့ဘူးမြန်မာနိုင်ငံမှာလွတ်လပ်တဲ့တရားစီရင်မှုဆိုတာမရှိတော့ဘူးမြန်မာနိုင်ငံမှာလွတ်လပ်တဲ့rule of law ဆိုတာတရားဥပဒေစိုးမိုးမှုဆိုတာမရှိတော့ဘူးအဲ့တော့အကူလာရှိသွားပါပြီတဲ့ဒီကိုလာအတွင်းမှာ54တန်းသောပြည်သူတွေကိုတနက်နဲ့ချင်းချောက်ပြီးအုပ်ချုပ်လို့မရဘူးဆိုတာပြည်သူတွေကတသိပြတာပြီးတာလीကိုလာရှိနေပြီတဲ့အဲ့တော့မြန်မာနိုင်ငံပြည်သူများရဲ့မျက်လုံးမှာကတော့အဲ့ဒီစစ်တပ်ဟာအရုပ်ကိုတိမ့်ပိုက်ထားတဲ့မြန်မာနိုင်ငံကိုကျူးကျော်တိမ့်ပိုက်ထားတဲ့လူတွေအဖို့လို့ပဲမြင်နေကြပြီအဲ့တော့ပြည်သူတွေကိုကာကွယ်ရမယ်ဆိုတဲ့စစ်တပ်အနေနဲ့မမြင်တော့ဘူးမြန်မာနိုင်ငံကိုကျူးကျော်တိမ့်ပိုက်ထားတဲ့ occupying ဆိုတဲ့လူတွေအမြင်နဲ့ပဲ54တန်းသောမြန်မာပြည်သူများကမြင်နေကြပါပြီငါတို့ဒီတဲ့အကြက်ဖက်မှုကိုဘယ်တော့မှငါတို့အာမပေးပါဘူးတဲ့ငါတို့ဒီငင်းချမ်းစွာဖြည့်ရှင်းခြင်းဒီငါတို့ရဲ့ပထမဦးစားပေးကိစ္စပါတဲ့ proper choice ငါတို့ဒီမှန်ကန်တဲ့ရွေးချယ်မှုပဲတဲ့ငါတို့အဲ့ဒါကိုအားပေးပါတယ်တဲ့
အဲ့တော့ငါတို့လာနဲ့လာနဲ့ချီပြီးငါတို့ဗမာပြည်သူတွေကငြိမ်းချမ်းတဲ့အနည်းတွေနဲ့ငါတို့ဒီပေါ်ပြပြီးတော့ငါတို့ရဲ့ဒီဒီမိုကရေစီစနစ်ရရွေးချယ်ထားတဲ့ဒီအစိုးရတွေငါတို့ပြည်သူတွေကို respect လုပ်ဖို့လေးစားဖို့ငါတို့ဘယ်လိုပဲပြတာခဲ့တဲ့အဲ့တော့ရလက်ကတော့ငါတို့ရွေးချယ်ထားတဲ့ငါတို့ရဲ့ခေါင်းဆောင်တွေအားလုံးဖမ်းလိုက်တယ်မတရားမှုတွေအားလုံးလုပ်တာကိုပဲငါတို့ခံစားလိုက်ရတယ်တဲ့အဲ့တော့ရလက်ကတော့ငါတို့တောင်းဆိုမှုကနေပြီးတော့သူတို့ရဲ့ပြင်းပြင်းထန်ထန်နှိမ့်ဆက်မှုလူ1200နီးပါးတည်ဆုံသွားပြီးအဲ့ဒီထက်မှာကလေးသူငယ်85ရောက်ပါတယ်တဲ့အသက်ခံလိုက်ရပြီအဲ့တော့သူတို့ရဲ့တရားမဝင်ဆက်အနာသိန်းတာကိုဆက်ကျင်တဲ့လူတွေအားလုံးကိုသူတို့ကပြင်းပြင်းထန်ထန်ဖိနှိပ်နေတာတဲ့အဲ့တော့နိုင်ငံတကာအနေထားကလည်းမြန်မာနိုင်ငံကိုကာကွယ်ပေးနိုင်တာမရှိတဲ့အခါမှာကြတော့မြန်မာနိုင်ငံပြည်သူတွေက People of Myanmar have no choice ရွေးချယ်စရာမရှိတော့ဘူးတဲ့အဲ့တော့သူတို့ကိုသူတို့ကာကွယ်ဖို့ပဲလုပ်ရတော့တာပေါ့တဲ့အဲ့ဒါကငါတို့ပြောတာကပြည်သူတွေအားလုံးကခုခံစစ်ကိုလုပ်နေတာပြည်သူတွေကသူတို့ကိုသူခုခံကာကွယ်နေတယ်လို့ငါအဲ့ဒါကိုပြောချင်တာတဲ့အဲ့ဒါငါတို့အခုငါတို့ဦးလုပ်နေတယ်ဆိုတာနိုင်ငံတကာနေပြီးတော့ပူပေါင်းပါဝင်လာတဲ့နိုင်ငံတကာမြှောက်ပေးလို့ပြီးတော့ငါတို့ကိုယ်တိုင်ကအကြံဖတ်မှုကိုစိတ်ဝင်စားလို့အဲ့ဒါဒီကြောင့်ငါတို့လုပ်နေတာမဟုတ်ဘူးတဲ့ငါတို့ကုံငါတို့ကာကွယ်နေတာတဲ့အဲ့တော့မင်းတို့တေချာတဲ့အရေးကြီးတဲ့ချက်ကိုပြောရမယ်ဆိုရင်အဲ့ဒီ military စစ်အာဏာရှင်တွေကဒီနိုင်ငံရေးအင်အားစုတစုတည်းဟုတ်ပဲနှိမ်နင်းနေတာမဟုတ်ဘူးမြန်မာနိုင်ငံပြည်သူအားလုံးအဲ့ဒီပြည်သူအားလုံးကလည်းသူတို့စစ်တပ်အာဏာသိမ်းတာကိုမကြိုက်ဘူးဆန့်ကျင်တဲ့ပြည်သူတွေအားလုံးကိုသူတို့ကဖိနှိပ်အကြမ်းဖက်နေတာမလတီအုပ်ချုပ်မှုကာလမှာစစ်တပ်အုပ်ချုပ်မှုကာလမှာလူဘွားရဲ့အသက်ဆိုတာဘာလဲဆိုတာအသက်ဆိုတာဘာလဲဆိုတာကိုသူတို့ကကြီးမဆိုင်တဲ့သဘောကိုပြောချင်တာအဲ့တော့မြန်မာနိုင်ငံမှာဖြစ်နေတဲ့သူတို့ရဲ့နေရာမျိုးအဲ့ဒီစစ်တပ်ရဲ့ဖိနှိပ်မှုတွေကြောင့်ရှေးလားစွာနဲ့ငါတို့ရဲ့ဒီတိုင်းသားဒေသတွေကခံစားနေရတာဝန်ထမ်းမှုတွေကကြာလာပြီအဲ့တော့ဒီစစ်တပ်ကအဲ့လိုရေရှည်နှိမ့်မြောင်များစွာအဲ့လိုမျိုးလုပ်ခဲ့တာဖြစ်တဲ့အတွက်ငါတို့အဲ့ဒီတိုင်းသားတွေရောပြည်သူတွေအားလုံးက unity စည်းလုံးညီညွတ်သွားပြီးတော့တဲ့အဲ့တော့ Ranger issue နဲ့ပြောရမယ်ဆိုရင်လေတဲ့ငါရဲ့ဒီ general debate မှာငါပြောခဲ့တဲ့အတိုင်းပဲအခုသူတို့ဆက်လက်ကျူးလွန်နေရာဇဝမှုများနေအထူးဝင်ကြာကိစ္စတွေလုပ်ခဲ့တဲ့အထူးအဲ့ဒီကိစ္စတွေအားလုံးကိုသူတို့တာဝန်ယူရမယ်ဆိုပြီးငါပြောထားပြီးသားပဲတဲ့သူတို့ကျူးလွန်ခဲ့တယ်ဆိုတာလည်းပြောထားပြီးပြီတဲ့အဲ့တော့ငါတို့ UN ရဲ့အကူအညီရဖို့အတွက်ငါတို့ support လုပ်တယ်တဲ့ငါတို့ထောက်ခံတယ် UN ကိုမြန်မာနိုင်ငံမှာခံစားနေရဒီ
စစ်တပ်ကကျူးလွန်နေမှုတွေအထူးသဖြင့်ရွှေဂျာလူမျိုးတွေကတိုင်းသားတွေကပြီးတော့ဒီရွှေဂျာတွေခံစားနေရတဲ့ကိစ္စတွေကျူးလွန်မှုယနေ့ကျူးလွန်မှုတွေအားလုံးအတွက်သူတို့တာဝန်ယူမှုအတွက် UN ရဲ့စူပါဆောင်ရွက်မှုတွေအားလုံးငါတို့ support လုပ်တယ်တဲ့ဘာကြောင့်ဒီ military ရဲ့စစ်ကောင်စီကိုပြည်သူတွေမယုံကြလဲဆိုရင်တဲ့ဘာကြောင့်ဗမာပြည်သူတွေကစစ်ကောင်စီကိုမယုံရလဲလဲဆိုရင်တဲ့မယုံရလဲဆိုရင်အခုအာဆီယံနဲ့သူတို့ဒုံမှုကြီးကတဘောကျင်၅ချက်ကိုပဲကြည်လေတဲ့အခုရလက်ကတဲ့ဘာမှ hollow agreement ပေါ့နော်ဘာမှဟိုဘလာဘာမှမရတာကိုကြည်ကြည်ရပဲဒီစစ်ကောင်စီတွေကဘရောမဂရိမတီဘူးဆိုတာသိတဲ့အတွက်ဒါကြောင့်လဲမြန်မာပြည်သူတွေကစစ်ကောင်စီကိုမယုံတာတဲ့သူကရှင်းရှင်းလင်းချပြလိုက်တာမင်းတို့အာဆီယံနိုင်ငံနဲ့ရတဲ့သူတို့သဘောတူကြသဘောတူကြတော့သူတို့ဖောက်ပြတဲ့အတွက်အဲကြောင့်ငါတို့မြန်မာပြည်သူတွေကစစ်ကောင်စီကိုဘယ်တော့မှမယုံတာတဲ့အဲ့တော့ငါတို့ဒီနေပါဒီနိုင်ငံတွေကိုဒီအိန္ဒိယချင်းနိုင်ငံတွေရောအာဆီယံတွေအားလုံးမြန်မာကိစ္စကိုကူညီပေးတဲ့အတွက်ငါတို့ appreciate လုပ်တယ်ကျေးဇူးတင်ပါတယ်တဲ့သူကိုငင်းမြပြောဖို့ဟိုကပြောပါပြီအဲ့တော့ငါ estimate မှာငါတို့ဒီ special envoy ငါတို့ကူညီမှုတွေသူမရဲ့ကြိုးစားမှုတွေအားလုံးငါကျေးဇူးတင်ပါတယ်အဲ့ဒါမှပါပဲနေမှာပြည့်စုံပါဘူးတဲ့အဲ့တော့ငါတို့ရဲ့ဒီပြည်သူတွေရဲ့စိုးရိမ်မှုတွေကိုသူအများနဲ့နားထောင်ပေးခဲ့တဲ့အတွက်သူ့ကိုလည်းကျေးဇူးတင်ပါတယ်တဲ့အဲ့တော့ special envoy ဒီ Christian ဘန္ဒနာက People of Myanmar နဲ့အတူတူရည်တည်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်တဲ့အတူမင်းကိုမေးလိုက်မယ်တဲ့မင်းကိုစက်ခံမဲ့လူကိုမြန်မာနိုင်ငံကိုဒီဒီမိုကရေစီစနစ်ကိုသွားဖို့တဲ့ဘာတွေဆက်လုပ်ဖို့လိုအပ်တယ်ဆိုတာကိုမင်းသူ့ကိုဘယ်လိုဘာတွေပြောမလဲဆိုတာငါတို့ကိုဦးတဲ့ပြောပြခဲ့ပါတဲ့အဲ့ဒီမင်းကိုလေးကိုမေးလိုက်ပြီးတော့ကျွန်တော်တို့တာမကြီးဦးချုံမွန်တို့ကနေကိုချုပ်သွားပါတယ်ဟုတ်ဘင်္ဂလားဒေ့ရှ်အလေးပါအဲ့တော့မြန်မာနိုင်ငံအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ရိုဟင်ဂျာတွေကိုဒီတခြား minority တွေခံစားနေရတဲ့ကိစ္စတွေငါစိတ်မကောင်းပါဘူးတဲ့အဲ့တော့ငါဒီ special invite မေးချင်ပါတော့ဗမာပြည်မှာတို့ဒီဘင်္ဂလားဒေ့ရှ်မှာရှိတဲ့ရိုဟင်ဂျာတွေရဲ့အနေအထားတွေအိမ်ပြန်ဖို့ကိစ္စတွေဘာမှမသိမကြမရေရာဖြစ်နေတယ်။ကြံခဲ့တဲ့ဒီပြည်တွင်းမှာရခိုင်အနေအထားတွေလည်းဘာမှပြောင်းလဲမှုမရှိဘူး။ဟိုပြည်တွင်းမှာရှိတဲ့6သိန်းဆိုတဲ့ရိုဟင်ဂျာတွေရဲ့အနေအထားအဲ့တော့အဲ့ဒီ6သိန်းတဲ့လူတွေပြီးတော့ဒါမြန်မာနိုင်ငံ IDP camp တွေမှာကျန်ခဲ့တဲ့ရိုဟင်ဂျာတွေရဲ့ခါတွေအားလုံးလည်းဘာမှအပြောင်းလဲမဖြစ်ဘူးတဲ့အဲ့တော့2021မှာမြန်မာနိုင်ငံမှာစစ်တပ်ကရေးပေါ်ချေးရကြံလိုက်တဲ့ခါကျတော့ရိုဟင်ဂျာတွေကဒီဂုံတိကာရှိဆိုတာပြန်မဲ့ကိစ္စတွေဟာပို့ပြီးဆိုးသွားပြီးမပြန်လို့မရတော့ဘူးတဲ့
အဲ့တော့မြန်မာနိုင်ငံအဲ့တော့ဒီ Ranger ကန့်နေမှာကြီးတဲ့ Ranger တွေကသူတို့စိတ်မရှိတဲ့ခါကျတော့သူတို့ဒီအခုဆိုရင်အဲ့ဒီပတ်သက်တယ်ပါပေါင်းပတ်သက်မှုတွေတာဒီကန့်မှာကြီးတဲ့လူတွေကလှုပ်လာပြီးဖြစ်တဲ့အတွက်အဲ့တို့ဒေတာကိုပါလုံလုံရေးပါချင်းချောင်းနေပြီတဲ့ဒီလူတွေအားလုံးအများဆုံးပြန်မှုလိုအပ်တယ်တဲ့အဲ့တော့သူကဘာပြောလဲဆိုတော့မင်းကိုစက်ခံမဲ့လူကိုဒီရင်ဂျာတွေကိစ္စနဲ့ပတ်သက်ပြီးဘာတွေ message ပေးခဲ့ခြင်းလဲတဲ့အဲ့ဒါကိုမေးတော့ပါတော့ပါဒါဆိုဘင်္ဂလားဒေ့ရှ်အလဲပြီးသွားပါပြီဆွစ်ဇာလန်လဲပါပြီးတော့လက်စ်စ်ဆိုင်ရဂျာမနီရယူနိုက်တက်တယ်အခုဆွစ်ဇာလန်လဲပါအဲ့တော့ Switzerland ကဒီခက်ခဲတဲ့အချိန်မှာကျူဆောင်ရွက်ခဲ့တဲ့ဒီ special invite visit ကိစ္စဘင်္ဂလားကျေးဇူးတင်ပါတယ်တဲ့အဲ့တော့ဒီရှစ်လကြာတဲ့အချိန်မှာမြန်မာနိုင်ငံမှာလူခွင့်ချိုးဖောက်တာတွေနိုင်ငံတကာလူခွင့်ဥပဒေတွေလူသားချင်းဆိုင်ဥပဒေတွေချိုးဖောက်ပြီးတော့ပြည်သူတွေကအခုဒီထက်ခံခံရတယ်နှိမ့်ဆက်ခံရတယ်အသက်ခံရတယ်တချို့တွေဖမ်းဆီးခံရတယ်ပျောက်ကွယ်သွားတယ်အဲ့ဒီအခြေအနေအားလုံးနဲ့ပြီးတော့ငါတို့မေ့ထားလို့မရတဲ့ဒီရင်ဂျာကိစ္စတွေအားလုံးတွေကတော့အရင်စိတ်ပူနေတယ်စိတ်လည်းပြက်နေတယ်အဲ့တော့ဒီစစ်ကောင်စီကိုပြောချင်တယ်ဗောဒီသူတို့ငါပြောချင်တယ်နိုင်ငံကဥပဒေများကိုလေးစားလိုက်တာပါတဲ့အဲ့တော့အဲ့စစ်ကောင်စီကိုလည်းပြောချင်တယ်အခုမျိုးအခုလောက်ထားတဲ့ကျူးလွန်ထားတဲ့ကျူးလွန်မှုတွေရှိတဲ့လူတွေအားလုံးကိုလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုတွေလုပ်ပြီးအဲ့ဒီကျူးလွန်တဲ့လူတွေအားလုံးကိုတရားမျှတမှုရရှိဖို့အတွက်တရားစီရင်စနစ်ကိုပို့ဆောင်ပေးဖို့ကတောင်းဆိုတယ်အကြောင်းဒီ IMM ရဲ့ဒီစုံစမ်းစစ်ဆေးနေတာကတော့ထောက်ခံတယ်တဲ့အဲ့ဒါပဲသူထပ်ပြောပါတော့လစ်ချစ်စတိုင်းလဲပါဒါလစ်ချစ်စတိုင်းနိုင်ငံလဲပါအဲ့တော့မြန်မာနိုင်ငံမှာအခုဒီ special invite ကိုကျေးဇူးတင်ပါတယ်တဲ့ဒါပေမဲ့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စကဘာကြီးကိုအလံမင်းတန်ကြောင်းခေါက်နေပြီတဲ့ဘယ်လောက်ဆိုးွားနေလားဒါပေမဲ့တဲ့ဒီလူကြိုရေးကောင်စီကတိတ်ဆိတ်နေတယ်အသာပိတ်နေတယ် silence is the ကျွန်တော်ပြောပြီးသားလေလူကြိုရေးကောင်စီကအခုတန်တိတ်နေတယ်တဲ့အဲ့တော့ငါတို့ဒီဒါကြောင့်လူကြိုရေးကောင်စီရဲ့အတန်တိတ်နေတဲ့အတွက်တို့အထွေထွေညီလာခံကြီးကဝင်ပါတော့မယ်တဲ့အာဆီယံလည်းအခုလို engagement လုပ်ပြီးတော့ကျေးဇူးတင်ပါတယ်တဲ့အဲ့သူကဒီအခုဒီအထူးကိုယ်စားလှယ်ခရစ်စတန်ဘက်ကနာကိုမေးခွန်းမေးရမှာလေဒါသူမေးခွန်းတစ်ခုမေးစရာရှိပါတယ်တဲ့ပရမမေကွန်ကတော့ဒီမြန်မာနိုင်ငံကိုစီးဆင်းနေတဲ့လက်နက်တွေတားဆီးမဲ့ကိစ္စနဲ့ပတ်သက်ပြီးမိပါရီလို့ဆောင်တာလေအဲ့ဒါမိပါအကြံညာပေးခြင်းနဲ့စစ်ကောင်စီသွားနေတဲ့လက်နက်တွေကိစ္စကိုတားဆီးဖို့
မင်းကဒုတိယမိကုံးကဗမာပြည်မှာအခြေလုံနေတဲ့ဒီမီလစ်တရီစစ်ကောင်စီကငါတို့ကြောင်းဆိုသမားအားလုံးဒါလောက်ဆန့်ကျင်နေတဲ့အတွက်ငါတို့ဘယ်လိုမျိုး engagement တို့ကိုလုပ်လို့ရမလဲဆိုတော့ငါ့အကြံပေးပါဦးနေ။ဒုချင်တာကပြောသမားအားလုံးကိုတို့ကငင်းပယ်နေတာဖြစ်တဲ့အတွက်ဒီလူတွေနဲ့ဘယ်လိုမျိုး engagement ဆွေးနွေးပွဲလုပ်လို့ရမလဲဆိုတဲ့အကြံဉာဏ်ရှိရတယ်ဆိုရင်လည်းငါတို့အကြံဉာဏ်ပေးသွားပါဦး။ပထမမိကုံးကမြန်မာနိုင်ငံကိုစီးဆင်းနေတဲ့လက်နက်တွေကိုဘယ်လိုတားမလဲတဲ့။သူဒါ Liechtenstein နိုင်ငံကမိဝါဒမိကုံးမှာ အခုက Germany လှည့်ပါ ပြီးရင် UK လှည့်ပါ ပြီးတော့ Denmark နဲ့ Australia ပါ အဲ့တော့ Germany ကတော့ EU statement နဲ့ အတူတူရှိပါတယ်တဲ့ EU ရဲ့ တောင်းဆိုချက်နဲ့ အဲ့တော့ special envoy က Christian Fetterner ကို ကျေးဇူးတင်ပါတယ်တဲ့ အဲ့တော့မြန်မာနိုင်ငံရဲ့အနေထားကတော့ဟူမန်ရိုက်ကက်စတော့ဆိုဖီပေါ့ဟူမန်ရိုက်ဆရာတဘာဝကပီးကြီးကဘာဝဘေးအန္တရာယ်ကြီးဖြစ်နေပြီကက်စတော့ဆိုဖီဖြစ်နေပါပြီတဲ့အဲ့တော့တိုင်းပြည်ရဲ့အနေထားကပိုးပြီးပို့ပြီးတော့လက်နက်ကိုင်ပဋိပက္ခစီကိုဦးတည်နေပြီတဲ့ အဲ့တော့ငါတို့အရင်စိတ်ပူပါတယ်တဲ့ဒီ အလုံးကျယ်ပြန့်စွာတဲ့ဒီ human rights တွေနောက်တော့ international humanitarian law တွေကိုစန့်ကျင်တဲ့ဒီကျူးလွန်နေတဲ့ဖောက်ပြက်မှုတွေဆက်လက်ကြေကြေပြန့်ပြန့်ဖောက်မလိုက်နာတာကိုတွေးနေရတယ်။အဲ့တော့ military အာဏာသိမ်းပြီးတဲ့အချိန်ကနေပြီးတော့ military ကိုယ်တိုင်ကအင်တာနက်ရှင်နယ်လူ့အခွင့်အရေးတွေခဏတော့ဟာဒီ international နိုင်ငံကလူသားချင်းဆိုင်ရာဥပဒေများကိုရွေကျက်ရှိရှိကြေကြေပြန့်ပြန့် ကျူးလွန်ဖောက်ပြန်နေတာကိုမလက်ထရီကကျူးလွန်နေတာကိုတွေ့ရှိရတယ်။အဲ့တော့ငါတို့မီလစ်တရီကိုပြောတယ်တဲ့မင်းတို့ဒီနိုင်ငံကဟူမန်ရိုက်ဒီလူ့အခွင့်အရေးတွေနဲ့နိုင်ငံကလူတိုင်းဆိုင်ရာအကူအညီပေးရင်အင်တာနက်ရှင်နယ်လောမျိုးကိုလိုက်နာဖို့ပြီးတော့ release လွှတ်ပေးဖို့ အဲ့တော့ဒီနိုင်ငံရေးကျင်းသားတွေအားလုံးလွှတ်ပေးပြီးလွှတ်ပေးရမယ်ပြီးတော့ဒီအာနာဒီစစ်တပ်အာနာသိမ်းတဲ့ပတ်သက်အာနာသိမ်းမှုနဲ့ပတ်သက်ပြီးဖမ်းထားတဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးလွှတ်ပေးရဖို့ကတော့တောင်းဆိုတယ်ပြီးတော့ဒီပြည်ဆိုင်ဒီမိုကရေစီသွားမဲ့လမ်းကြောင်းကိုရွေးချယ်ပါတဲ့အဲ့တော့အာဆီယံရဲ့ဒီရွေးချယ်ထားတဲ့ဒီသဘောတူညီချက်၅ချက်ကိုချက်ချင်းလိုက်နာပြီးတော
အဲ့တော့ဒီရိုဟင်ဂျာတွေကမြန်မာနိုင်ငံမှာအခုဒီခွဲခြားဆက်ဆံခံနေရတော့မေဘင်္ဂလားဒေ့ရှ်မှာလည်းခွဲခြားဆက်ဆံခံနေရတော့မေတဲ့ဒါကြောင့်တဲ့အဲ့တော့အဲ့ဒီရိုဟင်ဂျာတွေအဲ့တော့အဲ့ဒီရိုဟင်ဂျာတွေအားလုံးမြန်မာနိုင်ငံကိုမကြမီပြန်နိုင်ပါစေလို့လည်းသူမျှော်လင့်နေတဲ့အဲ့တော့ရိုဟင်ဂျာတွေခံစားနေရတဲ့ကိစ္စတွေကိုလည်းအားလုံးနားလည်ဖို့လိုအပ်တယ်တဲ့လေးစားဖို့လိုအပ်တယ်တဲ့အဲ့တော့သူက special robot ကိုမင်းကိုလို့စူးစမ်းပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အခုက UK နိုင်ငံလည်းပါအဲ့တော့ UK နိုင်ငံကတော့မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်း military ကုလုပ်တာကိုအပြင်းထန်ရှုတ်ချတယ် condemn ရှုတ်ချပါတယ်တဲ့အဲ့တော့ military ကပြောချင်တယ်တဲ့လူခွင့်ရေးကိုကာကွယ်ပါဒါ wish of the people democratic wish of the people of Myanmar မြန်မာပြည်သူများရဲ့ democratic စံတာတွေdemocratic value တွေ democratic စံတာတွေတောင်းဆိုချက်တွေကိုကာကွယ်ပေးပါတဲ့
အဲ့တော့လူတရဟိုဒီပပဆက်ဆက်ဖန်းစီနေတယ်ကိလေနေလုံးနေတယ်နှိမ့်ဆက်နေတာတွေအားလုံးဒါတနိုင်ငံလုံးအတိုက်အတာနဲ့ဆက်လက်ပြီးကျူးလွန်နေတော့မယ်အဲ့ဒါတွေအားလုံးရရမယ်တဲ့အဲ့ဒါ is massive အဲ့ဒါအားလုံးရရမယ်တဲ့အဲ့တော့ဖေဖော်ဝါရီလမှာမယ်လော်ဒီကဒီလေတန်းကြီးကသူဒီလိုလှုပ်လိုက်တဲ့အခါမှာတကဘာလုံးကို shock ဖြစ်သွားစေတယ်တကဘာလုံးကိုအော်တော့လှုပ်သွားစေတယ်အဲ့တော့သူတို့ဒီ report တွေအားလုံးကလည်းဒီအမျိုးသမီးတွေကိုဘလက်ကာရလောက်တာဆက်ကျွေးလောက်တာတွေအားလုံးဒီဘယ်လိုပြောမလဲကာမနဲ့ပတ်သက်ပြီးတော့နော်ဒီဘလက်ကာရလောက်တာတွေအားလုံးအဲ့ဒါမျိုး report တွေလည်းအများကြီးငါတို့ကြားနေရတယ်တဲ့ဖရော့စစ်ကောင်စီရဲ့လက်ထက်မှာရိုဟင်ဂျာတွေကပို့ပြီးတော့ပြင်းထန်တဲ့နှိပ်စက်မှုတွေညှဉ်းပန်းနှိပ်စက်မှုတွေခံရမှာသိကြပဲတဲ့ရိုဟင်ဂျာတွေကစစ်ကောင်စီလက်ထက်မှာပို့ဆိုးมาတဲ့အဲ့တော့မြန်မာနိုင်ငံပြည်သူများရဲ့စန္ဒာတွေပြည်သူတွေရဲ့သဘောထားတွေကို respect လုပ်ပါအဲ့ဒါလုပ်မဲ့အစားပြည်သူတွေကိုညှဉ်းပန်းနေတာတပ်ဖြတ်နေတာပြီးတော့မိတို့အာနာသိန်းတာကိုဆန့်ကျင်နေတဲ့လူတွေကိုနှိပ်စက်ညှဉ်းပန်းနေတာအားလုံးကိုရက်တံပြီးတော့မမပြည်သူများရဲ့ဆန္ဒတွေကို respect လုပ်ပါလို့စစ်ကောင်စီကိုငါတို့တောင်းဆိုနေတယ် UK နိုင်ငံက UK နိုင်ငံတောင်းဆိုတာပို့ကျွန်တော်ကပူကြိုက်တယ် special envoy နဲ့မြန်မာပြည်တွင်းမှာရှိတဲ့ domestic ဒီတရားစီရင်စနစ်ကနေပြီးတော့အခုဒုက္ခရောက်နေတဲ့လူများကိုနိုင်ငံတကာကနေဘယ်လိုကူညီလို့ရမလဲအမှန်ကဘာမှမရဘူးလေပျက်စီးနေပြီတရားစီရင်စနစ်ကသူကနာတယ်လည်းပြောပြီးသားဒါပေမဲ့သူအဲ့ဒါကို UK ကမေးလိုက်တာဒါရွေကြဲရှိမေးတာမြန်မာပြည်တွင်းမှာရှိတဲ့ domestic justice system ကနေပြည်တွင်းမှာရှိတဲ့တရားစီရင်စနစ်ကနေအခုဒုက္ခအကူအညီလိုနေတဲ့ဒုက္ခရောက်နေတဲ့လူတွေကိုနိုင်ငံတကာကနေဘယ်လိုကူညီပေးလို့ရမလဲအဲ့ဒီမေးခွန်းမေးသွားတာပါသာသူလည်းပြီးသွားပါပြီ။အခုကဒိမတ်လေပါ။ပြီးတော့ဩစတြေးလျပြီးတော့ EU ပါဂျပန်။အခုကဒိမတ်လေ။ဒိမတ်ကမင်းရဲ့မန်ဒိတ်ပေါ့နော်ဒီခရစ်စတန်ဘန်ကနာရဲ့လှုပ်ဆောင်မှုအားလုံးကို support လုပ်ခဲ့တဲ့ဂျေဇုလည်းတင်ပါတယ်အဲ့လိုကတ်ခဲနေတယ်မြန်မာနိုင်ငံကာလာမှာအဲ့တော့ငါတို့ဒိမတ်နိုင်ငံက military coup ကိုဒီစစ်တပ်အာဏာသိမ်းတာကိုရှုတ်ချတယ်ရှုတ်ချတာမှ as possible သူပြောချင်တာအလွန်ပြင်းထန်ဆုံးစကားလုံးရှိအဲ့ဒီစကားလုံးတွေကိုရွေးချယ်ပြီးကိုဒီမှာနိုင်ငံကရှုတ်ချတယ်ပြီးတော့ငါတို့တောင်းဆိုတယ်အဲ့တော့မြန်မာစစ်ကောင်စီကိုပြောလိုက်မယ်မင်းတို့ထုတ်ထားတဲ့ State of Emergency အရေးပေါ်အခြေအနေကိုချက်ချင်းရုပ်သိမ်းပြီးတော့ဒီမိုကရေစီစနစ်ကိုပြပေးပါတဲ့ပြီးတော့ချက်ချင်းမင်းတို့ဖန်ဆီးထားတဲ့လူတွေအကောလို့ပြလွတ်ပေးရမယ်တဲ့ဒါဒိမတ်နိုင်ငံကတောင်းဆိုတာမင်းတို့အခုထုတ်ထားတဲ့အရေးပေါ်အခြေအနေကိုကြချင်ရတတ်ပြရမယ်ဒါသူ့နိုင်ငံ standpoint လေဒါဒိမဲ့နိုင်ငံ standpoint ရတတ်ပြရမယ်ပြီးတော့ democracy government ကိုချက်ချင်းအာဏာပြန်ပေးရမယ်ပြီးတော့ဖန်စီရတဲ့လူတွေအားလုံးကိုချက်ချင်းလုပ်ပေးရမယ်တဲ့အဲ့တော့ဒိမဲ့ကလုံးဝဆန့်ကျင်တယ်လုံးဝလည်းရှုတ်ချတယ် leader force ဒီပြင်းထန်တဲ့ဒီလေတာလုံးအင်ဟာတွေနဲ့ညဉ့်ကျသာဆန္ဒပြတွေနဲ့ပြည်သူတွေရည်သူတွေအမျိုးသမီးတွေကလေးငယ်တွေအားလုံးတွေအားလုံးကိုအခုလိုလုံနေတာအားလုံးကိုဒိမတ်နိုင်ငံလုံးဝရှုတ်ချတယ်ဆန့်ကျင်တယ်တဲ့သူတို့ဒီစစ်တပ်ကနှိမ်နင်းနေတာတွေအားလုံးအဲ့တော့ငါတို့လည်းအရန်စိတ်ပူတယ်ငါတို့ဒီ report တွေရနေတယ်ခဏတော့ကျွန်တော်ပြောသလိုပဲဒီ black car ကိစ္စတွေပေါ့နော်အမျိုးသမီးငယ်တွေများကိုကျွလုံနေတဲ့ကိစ္စတွေအားလုံးကိုလည်းငါတို့တပူတွေရတဲ့အတွက်ငါတို့အထူးစိုးရိမ်နေတဲ့
တို့မြန်မာမျိုးလူကြီးကိုငါတို့ကဒိမတ်နိုင်ငံတောင်းဆိုလိုက်မယ်တို့ fully respect လို့ပါအပြည့်အဝလေးစားလိုက်နိုင်မြန်မာနိုင်ငံမှာရှိတဲ့မြန်မာပြည်သူများအားလုံးကိုတို့ fully respect လို့ပါတဲ့အဲ့တော့ stakeholder အားလုံးမြန်မာနိုင်ငံမှာရှိတဲ့အရေးကြီးတဲ့ပုဂ္ဂိုလ်များအားလုံးဒီဒီအင်းနီးနားချင်းနိုင်ငံများအားလုံးပါလေ humanitarian assistance ပေါ့နော်လူသားချင်းဆိုင်ရာအကူအညီတွေမြေအဲ့ဒီပြည်သူတွေကိုရောက်ရှိဖို့အတွက်အကုန်လုံးကူညီပေးကြပါခွင့်ပြုပေးကြပါတဲ့ဒါတိမ့်မဲ့နိုင်ငံအတောင်းဆိုတာတိမ့်မဲ့နိုင်ငံကမြန်မာပြည်သူများနဲ့အတူတူယက်တည်တဲ့ solidarity ပေးစည်းညီညွတ်မှုနဲ့တိမ့်မဲ့နိုင်ငံကမြန်မာနိုင်ငံပြည်သူများနဲ့ stand with solidarity เนาะပေးစည်းညီညွတ်စွာနဲ့ယက်တည်တယ်ပြည်သူများဘက်ကပဲရှိပါတယ်အဲ့တော့ဒီဘက်နိုင်ငံမြန်မာနိုင်ငံမှာဒီမိုကရေစီစနစ်ဖြစ်လာဖို့ငြိမ်းချမ်းမှုနဲ့တည်ငြိမ်မှုအတွက်ကိုပဲငါတို့အမြဲတမ်းအားပေးတယ်ရည်တည်တယ်။ဒါနိုင်ငံတိုင်းကသူတို့ရဲ့ stand point တွေကိုရှင်းရှင်းလင်းလင်းပြောနေတာ။ကျေးဇူးပဲတဲ့။ဩစတေးလျလည်းပါဒီအစီအနေငံကဒီ special order ကိုကျေးဇူးတင်တာပေါ့နော်အခုလို report နဲ့ပတ်သက်ပြီး human rights အနေထားနဲ့ပတ်သက်ပြီးဒီအခုလို့ဒီအစီအစဉ်ကစားတင်သွင်းတာကိုကျေးဇူးတင်နေတဲ့အဲ့တော့သူကမြန်မာဒီအခုဒီစစ်ကောင်စီကသူကဒီဥပပေါင်းဆောင်ရွက်တာပဲရှိဥပပေါင်းဆောင်ရွက်ခြင်းရှိရှိမရှိရှိသူ့အလုပ်ကိုသူလုပ်သွားတယ်တဲ့ကျေးဇူးတင်ပါတယ်တဲ့အဲ့တော့ဒီအစိုးရနိုင်ငံမြန်မာနိုင်ငံမှာဒီဆက်လက်ပြီးတော့လူခွင့်ရေးချိုးဖောက်မှုတွေအားလုံးကိုပြပြထထန်ရှုတ်ချတယ်တဲ့အဲ့တော့ဒီစစ်တပ်ကဒီဒုက္ခရောက်နေတဲ့ပြည်သူတွေကို UN agency တွေပေါ့ UN ကုလသမဂ္ဂအဖွဲ့အစည်းတွေကကူညီကြတယ်အားလုံးကိုပူးပေါင်းဆောင်ရွက်ပါအထူးသဖြင့် UNICEF တို့ WHO တို့ WFP တို့ဒီအကူအညီပေးနေတာအားလုံးဘူပေါင်းဆောင်ရွက်ဖို့အစိုးရနိုင်ငံကတောင်းဆိုပါတယ်တဲ့ငါတို့ကဒီ humanitarian assistance ပေါ့နော်လူသားကွန်ကြီးအကူအညီတွေအားလုံးကိုရရှိဖို့အတွက်ကိစ္စအကူအညီပို့တဲ့ကငါတို့ထောက်ခံနေပြီးတော့ဒီအကြံပေးမှုတွေအားလုံးကိုရပ်တန့်ဖို့လည်းငါတို့ကထောက်ခံနေတဲ့အဲ့တော့မြန်မာစစ်တပ်ကငါတို့တောင်းဆိုကြတယ်မင်းတို့အခုဖမ်းဆီးနေတာတွေမတရားလုပ်နေတာအားလုံးရပ်တန့်ပါအောင်အဲ့တော့မြန်မာအဲ့ဒီစစ်ကောင်စီတွေကိုလည်းအာဆီယံ special envoy နဲ့ဒီကနတော့ဒီဒီမော်ဒူရဲ့၅ချက်ကိုဆွေးနွေးဖို့အတွက် dialogue ကို constructive dialogue ဖြစ်ဖို့အတွက်လက်ခံဖို့အတွက်ဆွေးနွေးဖို့အတွက်အဲ့တော့အာဆီယံကွန်ဖိုင်းနဲ့ပူးပေါင်းဆောင်ရွက်ပါလို့ငါတို့အစိုးရနိုင်ငံတောင်းဆိုနေတယ်အဲ့တော့အခုဖြစ်နေတဲ့အနေအထားကိုကြည်ချင်းအားဖြင့်အဲ့လိုနိုင်ငံတကာကနေပြီးတော့မြန်မာနိုင်ငံကိုစုပေါင်းပြီးတော့အရေးကြီးလှုပ်ဆရာ emergency လှုပ်ဆောင်ဆရာလိုအပ်တယ်မြန်မာနိုင်ငံကို flow of and မြန်မာနိုင်ငံကိုလက်နက်စီးဆင်းနေမှုများစစ်ကောင်စီကိုလက်နက်ရောင်းချနေမှုများကိုချက်ချင်းရပ်တန့်အောင်လုပ်ဖို့အတွက်လိုအပ်နေပြီ။ဒါမှမဟုတ်ရင်အခုဖြစ်နေတဲ့ဒီပဋိပက္ခကြောင့်စစ်ကောင်စီကလက်နက်တွေထပ်ရပြီးတော့ပြည်သူတွေအမြောက်များအသက်ဆုံးရှုံးပါလိမ့်မယ်။အဲ့ဒါအတွက်သူကဒီအစိုးရနိုင်ငံကတောင်းဆိုပါတယ်တဲ့။ဒါအစိုးရပြီးသွားပါပြီ။အဲ့တော့ဂျပန်လဲပါဂျပန်ပြီးရင် EU EU ပြီးရင်အင်ဒိုနီးရှားပြီးရင်ဆော်ဒီအာရေဗျာပါဟိုဂျပန်လဲပါအဲ့တော့ဒီစပယ်အဲ့တော့ဒီခေစီဘန်ကနားလောဆောင်ချက်ကိုဂျပန်ကတရားကျေးဇူးတင်နေတယ်
အဲ့တော့ military ကိုငါတို့တောင်းဆိုလိုက်မယ်တဲ့ပြီးတော့အခုလှုပ်ဆောင်နေတဲ့အကြမ်းဖက်မှုအားလုံးကိုချက်ချင်းရပ်ပြီးတော့မြန်မာနိုင်ငံကို democratic system ဒီမိုစနစ်ကိုပြန်လည်ပြေဖို့ငါတို့တောင်းဆိုတယ်တဲ့အဲ့တော့နိုင်ငံတကာအဖွဲ့အစည်းနဲ့ပူးပေါင်းဆောင်ရွက်ပြီးဦးလက်ရှိဖြစ်နေတဲ့အနေအထားကိုတည်ငြိမ်အောင်လုပ်ဖို့အတွက်နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်ပါတဲ့အဲ့တော့ငါတို့ကလည်းပူပြီးဟိုဒီအာဆီယံရဲ့ဒီစူပါဆောင်ရွက်ချက်ကိုဂျပန်နိုင်ငံထောက်ခံပါတယ်တဲ့အရေးကြီးတာကအဲ့ဒီအာဆီယံရဲ့အဲ့ဒီတောင်းဆိုချက်၅ချက်ကို implementation ဆိုတာလက်တွေ့အကောင်အထည်ဖို့အတွက်စစ်ကောင်စီကိုငါတို့တောင်းဆိုတယ်တဲ့အဲ့ဒါအမှန်ကတော့ဒီခိုင်မာတဲ့အဖြေတစ်ခုကိုရမှာတဲ့အဲ့မြန်မာနိုင်ငံမှာလူသားချင်းဆိုင်ရာအကူအညီတွေအရေးပေါ်လိုအပ်နေတာအမှန်ပဲတဲ့အဲဂျပန်နိုင်ငံကဒီတန်း20ပေါ့ဒီလူသားချင်းဆိုင်ရာအကူအညီပေးမယ်အဲပြီးတော့ဒီရင်ဂျာတွေဒီဂိုသိက္ခာရှုစာပြန်လာတာဟုတ်လားဂျပန်နိုင်ငံထောက်ခံနေပြီးတော့ဂျပန်နိုင်ငံက The World of the People of Myanmar မြန်မာနိုင်ငံပြည်သူများနဲ့အတူရပ်တည်နေတယ်ဆိုတာကိုပြောကြားခြင်းပါလေတဲ့ဒါဂျပန်လက်ပြီးသွားပါပြီအေးယူလဲပါအဲ့တော့ဒီ special invite ကိုကျေးဇူးတင်နေအဲ့မြန်မာနိုင်ငံမှာအခြေအနေအားလုံးကို deeply worry သူတို့အထူးစိုးရိမ်နေတယ်တဲ့အဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့လူခွင့်ရေးအနေအထားများကိုတဲ့အဲ့တော့ဒီ special invite ကိုမေးခြင်းနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းတဲ့အဖြေရရှိဖို့အတွက်ဘယ်လိုအလုပ်တွေလုပ်ဆောင်ရမလဲဆိုတာကိုတဲ့ငါတို့ကိုဖြေကြားပေးပါတဲ့အဲ့တော့မင်းကိုစက်ခံမဲ့လူကိုမင်းဘယ်လိုအကြံပေးခြင်းလဲပေါ့နော်ဒီ Ranger ကိစ္စကောဥမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဒီကိစ္စဒီအားလုံးရဲ့ root cause ကိုဘယ်လိုဖြေရှင်းဖို့မင်းလောရမလဲဆိုတာကိုမင်းရဲ့စက်ခံမဲ့လူကိုဘယ်လိုအကြံဉာဏ်ပေးခြင်းလဲဆိုတာကိုဖြေပေးပါတဲ့အဲ့တော့မြန်မာနိုင်ငံမှာအခုခံစားနေရတဲ့ပြည်သူများအားလုံးခံစားနေရတဲ့ကိစ္စအထူးသဖြင့် Crime Against Humanity ကိုကျူးလွန်နေတဲ့သူများကိစ္စအားလုံးကိုဥရောပသမဂ္ဂကနေပြီးတော့တောင်းဆိုတယ်။ဒီလိုသမဂ္ဂကနေဒီကိစ္စတွေကိုအရေးယူပေးဖို့အတွက်တောင်းဆိုပါတယ်တဲ့ EU ကနေပြီးတော့ Crime Against Humanity ကိုကျူးလွန်နေတဲ့ကိစ္စအားလုံးကိုစစ်ကောင်စီကိုပြောချင်တာ Justice ပေါ့နော်။ဒါက EU ပါလီမန်ကပြောကြားတဲ့အတူတူပါပဲ။ယူနီရှာ sorry ရာဗီယာတူတကီအမလေးရှာပါ။အင်းယူရှာပါ။အဲ့တော့အာဆီယံနိုင်ငံနဲ့မြန်မာနိုင်ငံအကြောင်းပြောရမယ်ဒီ special mail juice တွေပါလေနိုင်ငံမှာရှိတဲ့ပြည်သူတွေရဲ့ safety ကဒါ top priority ပါအလုံးထိတ်တန့်ဦးစားပေးရမယ့်ကိစ္စပါလို့အင်ဒိစာယုံကြည်တယ်တဲ့အဲ့တော့ဒီမြန်မာနိုင်ငံပြည်သူတွေ
ဒီလူသားချင်းဆိုင်ရာအကူအညီတွေလိုအပ်နေတာအမှန်ပဲအထူးသဖြင့်ဒီကိုဗစ်-19နဲ့ပတ်သက်တဲ့အကူအညီတွေလိုအပ်နေတာအမှန်ပဲ အဲ့တော့မြန်မာနိုင်ငံကတကြောင်ဒီစတေမာဆက်ကန်နဲ့ကန့်လန့်ခဲ့တယ်ပထမအထုပ်အနေနဲ့ဒီ medical supply 1.1 million တန်ဖိုးတွေမြန်မာနိုင်ငံအကူအညီပေးခဲ့တယ်အဲ့တော့အာဆီယံရဲ့အနေထားနဲ့ကတော့ငါတို့ကပြောချင်တာကတော့အာဆီယံရဲ့ဒီတောက်ဆိုချက်၅ချက်ကိုချက်ချင်းလက်ငင်းအကောင့်တွေပေါ်ပြီးတော့အဲ့ဒါကိုအတူတူဒီ ဒီလက်ငယ်အကောင့်တွေပေါ်ဖို့ငါတို့ကတောင်းဆိုချင်တယ်တဲ့စစ်ကောင်စီကိုအဲမင်္ဂလာတို့ဒီအာဆီယံပြီးခဲ့တဲ့ဒီနိုင်ငံရေးဝန်ကြီးအစည်းအဝေးမှာတော့ငါတို့အားလုံးဆုံးဖြတ်လိုက်တယ်ငါတို့ရဲ့တောင်းဆိုချက်၅ချက်ဒီအခုမပြည့်စုံသေးဘူးအမှန်မှဖြစ်သေးဘူးဆိုတာငါတို့တွေးရှိရတယ်တဲ့ အဲ့တော့မြန်မာအင်္ဂလိပ်မြန်မာရဲ့ကွန်မစ်မန့်မော်လို့ဂတိတူဝဖြစ်တဲ့ဒီမြန်မာဒီစစ်ကောင်စီရဲ့ဂတိကူဖြစ်တဲ့သူကမြန်မာလိုပဲသုံးတယ်သူစစ်ကောင်စီလိုမသုံးပါဘူးအဲဂတိကူဖြစ်တဲ့ဒီ all participant လူအားလုံးပါဝင်ရမယ်ဆိုတဲ့ဒိုင်လော့ကိုအခုဒီမဖြစ်သေးဘူးတဲ့ဒါကြောင့်အာဆီယံဆမ်မတ်မှာတဲ့မြန်မာနိုင်ငံကိုစား non political ဒီနိုင်ငံရေးနဲ့မဆိုင်တဲ့လူတယောက်ပဲငါတို့တက်ဆက်တက်ခွင့်ပေးမယ်လို့ငါတို့ဆုံးဖြတ်ထားတယ်တဲ့ဒါသူအစ်တီကြောင့်သူကပြောသွားပြီအင်ဒိုနီးရှားကပြီးသွားပါပြီဆော်ဒီအရေဗျာလဲပါငါတို့ကတော့ special အဲ့တော့နိုင်ငံတကာအဖွဲ့အစည်းကိုလည်းတောင်းဆိုချင်တယ်ပေါ့ဒီလူရင်းကြဒီရဲ့ဒီလူနည်းစုလူဝင်ကြဒီရဲ့ပြဿနာကိုဖြေရှင်းပေးဖို့အဖြေရဖို့အတွက်လည်းဘိုင်းဝန်ဆောင်လုပ်ဆောင်ပေးဖို့ဆိုဒီအရေးပြတောင်းဆိုပါတယ်တဲ့အဲ့တော့တခြားမိုင်နော်ရီတီတခြားလူနည်းစုတွေလည်းမြန်မာနိုင်ငံမှာအကာအကွယ်ရရှိဖို့အတွက်ပြောကြတယ်တခြားတိုင်းသားလူနည်းစုတွေကိုလည်းမြန်မာနိုင်ငံမှာအကာအကွယ်ရရှိဖို့
Allora, vi spiace in vai un mese ne vuole, a tutti i piatti nativi, quello pisomo, lo messo, e neanche ne gare, quello pisomo, quello pupano, lo so, le sue accenne, le piva, ok? Sta so, li piva, vabbè? E a tutti che leva? Allora, tu che ore, di specie in vango, Gesù di Mare, tu che a sella più o meno, mia madre in gamma, se te ga anna, te in avu, pipi in tanta, tu le sciocciavare, senza mare, sono lì con te, ma vedi? Allora, allora tu che alle tonso di mia madre in gango, ti muovi si, piano le bibu due, c'è c'è piano le upsan bibu due, le tonso di ere. E poi la rua logo le, piano le bibu tonso di ere.
ကနာတော့ special inquiry ရတော့မြန်မာနိုင်ငံမှာ rule of law နဲ့ဒီ judiciary တရားစီရင်စနစ်မရှိတော့ဘူးပြောသွားပြီးပြီ။အဲကြောင့် rule of law ကိုပြန်လုပ်ပေးဖို့သူကတောင်းဆိုတယ်တဲ့။အဲ့တော့နိုင်ငံတကာတွေကနေပြီးတော့ငါတို့စုပေါင်းပြီးတော့ဒါငါတို့စန့်ကျင်ပြီးတော့ရက်တည်ဖို့လိုအပ်တယ်။ဘာဝင်လဲဆိုတော့ဒီစစ်ကောင်စီကစစ်တပ်ကနေပြီးတော့အကြမ်းဖက်မှုတွေလုပ်နေတာကိုငါတို့ဝိုင်းမုံပြီးစန့်ကျင်ဖို့လိုအပ်တယ်တဲ့။ငါတို့စစ်တပ်ကိုတောင်းဆိုတယ်မတို့ violence လုပ်တာကိုချက်ချင်းရပ်ပါပြီးတော့အဲ့ဒါကို investigate စုံစမ်းစစ်ဆေးပါအဲ့တော့အဲ့ဒီကျူးလွန်နေတဲ့လူတွေအားလုံးကိုတရားစွဲတင်ပေးဖို့ငါတို့ military ကိုတောင်းဆိုတယ်အဲ့တော့ဒီ humanitarian ပြဿနာကမြန်မာနိုင်ငံ beyond border မြန်မာနိုင်ငံ border ကိုကျူးလွန်ပြီးတော့အဲ့ဒီပြဿနာကဖြစ်နေပါပြီမြန်မာနိုင်ငံမှာလူသားချင်းဆိုင်ရာအကူအညီတွေကအဲ့တော့ငါတို့အော်ပါတီတွေအားလုံးငေါတောက်ဆိုခြင်းနဲ့တေချာငါတို့ဒီဒီတေချာလှုပ်ဆောင်ပေးပါဒီကနတော်လိုအပ်နေတဲ့ဒီလူသားချင်းဆိုင်ရာအကူအညီပေးဖို့ကိစ္စရပ်များကိုပူးပေါင်းပြီးတေချာလှုပ်ဆောင်ပေးဖို့အတွက်အလိုရာတောက်ဆိုတယ်တဲ့အဲ့တော့တကယ်လိုအပ်နေတဲ့ဒီလူသားချင်းဆိုင်ရာအကူအညီလက်ထဲဖို့အမြန်ဆုံးရောက်ရှိဖို့အတွက် beyond the border ဖြစ်နေတဲ့အတွက်အားလုံးကိုပါဝင်ပတ်သက်တဲ့လူတွေအားလုံးပူပေါင်းဆောင်ရွက်ပြီးအမြဲဆုံးလှုပ်ဆောင်ပေးပါတဲ့အဲ့တော့ဒီပဋိပက္ခကြီးဒီအဖွဲ့အစည်းအားလုံးခံစားနေရတယ်အဲ့ဒီတဲမှာမှလူနည်းစုတွေလည်းခံစားနေရတယ်အဲ့ဒီတဲမှာမှရိုဟင်ဂျာတွေရဲ့ခံစားနေကြတဲ့ဒုက္ခတွေကိုလည်းငါတို့မေ့ထားလို့မရဘူးအဲ့တော့ငါတို့ဒီစုပေါင်းတဲ့တေချာတဲ့ခိုင်မာတဲ့ငါတို့ခြေလန်းတွေနဲ့ရခိုင်နိုင်ငံရခိုင်ပြည်နယ်မှာရှိတဲ့အခြေအနေတွေတိုးတက်ကောင်းမွန်လာအောင်လည်းငါတို့လှုပ်ဆောင်ရမယ်တဲ့။ဒါပါပဲ။ဟိုကမလေးရှားပါမလေးရှားပြီးထိုင်းလန်ထိုင်းပြီးရုရှားလေပါမလေးရှားလေပါအဲ့တော့မလေးရှားနိုင်ငံက special envoy ကိုကျေးဇူးတင်ပါတယ်ဒါပေမဲ့ငါတို့ကဒီမြန်မာနိုင်ငံမှာပြည်နေအနေထားပြည်ဟိုအနေထားကိုစိတ်ပူတဲ့အနေနဲ့မြန်မာနိုင်ငံမှာပါဝင်ပတ်သက်တဲ့လူတွေအားလုံးဒီ restraint ဆိုတာကဒီငကိုအနေထားတိုင်းဒီဆက်လက်ပြီးမကျူးလွန်မယ်နဲ့ရပ်တန့်ထားဖို့ဒါတို့ကတောင်းဆိုချင်တာနောက် special envoy ကလည်းမြန်မာနိုင်ငံကိုသွားရောက်လေပတ်လို့မရခဲ့ဘူးတဲ့အဲ့တော့ငါတို့စိတ်ပြတ်တယ်တဲ့ငါတို့အာဆီယံရဲ့ဒီကိုဆန်းဆက်၅ချက်ကိုလည်းကောင်တယ်ဖော်ဖို့တဲ့အခုဒီမဖြစ်နိုင်သေးတာငါတို့အမေရိကနိုင်ငံကအလွန်အမတန်စိတ်ပြတ်ပါတယ်တဲ့အဲ့တော့မလေးရှားကဒီအခုဒီသူတို့ဒီ၅ချက်ကိုကောင်တယ်ဖော်ဖို့တဲ့မလုပ်ပေးတဲ့အတွက်မြန်မာပြည်စိတ်ပြတ်ပြီးတော့ဟိုလာမယ့်အာဆီယံထိပ်သီးအစည်းအဝေးမှာအဲ့တော့ငါတို့ကအဲ့ဒီကနေငါတို့ organization ကနေအာဆီယံငါတို့ meeting မှာငါတို့ဒီအာဆီယံရဲ့ငါးချက်ကိုဘယ်လိုကောင်တယ်ပေါ်မှာငါတို့ဆွေးနွေးကြပြီးတော့မြန်မာနိုင်ငံမှာဒီအလုပ်ပါဝင်တဲ့လူတွေအားလုံးကောင်းမွန်တဲ့အပြေရရှိအောင်အတွက်ငါတို့ဆက်ပြီးကြိုးစားပါမယ်တဲ့ပြီးတော့ငါတို့အားတဲ့ဒီမြန်မာပြည်သူများနဲ့အတူ solidarity ရှိပါတယ်တဲ့သူတို့ဒီအတူတကွသိရှိပါတယ်ဆိုတာကိုလည်းပြောချင်ပါတယ်တဲ့
Allora, tu amico mi dice Marco, no? Quella domanda è di mia madre, ma ulla si croma più ne idea di governare di situazione e human rights system, quello qui mi ha appena in lezione. Thailand 你如果你 special envoy 我妈咪妈咪都送不给的阿龙哥，接触点嘛的。阿龙妈妈人家的母子 transition 对阿咪如果的就是阿童母的阿龙哥，阿龙接触点嘛的。阿龙妈妈人家呢的 international community 加嘛的，大批人民是送不给的阿龙哥，接触点嘛的。 Allora, mi ho sempre chiamato lui di UNE, ASEAN, JAMA, Puma Sovereign, Sepia Piro, mia madre, che sa, Puma Sovereign, che sa, che sa, che sa, เราไทยแลนด์ในงานนี้เนี่ยไอ้ลูกตาที่ใส่กุญแจปูเลยกุญแจเป็นแบบพี่เราหน้าตัวที่อาเซียนงาเจ็บก็กางเต็นท์พอบุเอาเมียบุด้วยเลยเมียงเมียงสักแค่แม่ลูกเนี่ยปูบ้างสองแม่ลูกไทยแลนด์ไทยแลนด์ในงานก็อยู่ที่ไหนงานก็ที่เป็นบ้านเลยอ่ะเราสเปเชียลบอยเนี่ยเมียงเนี่ยทุกๆนารูที่แบงก์ออกมาทุกๆคนอารมณ์รู้ด้วยเลยนารูสเลปจะจูบบ้านเลย Russia level. Russia being America level. Russia level. Allora, di Thailand, di special envoy ha più rago, di Russia ha special envoy, Gesù ti ha tu non sono privi in vita, avevi me, ti già lavori, tu mi appiora a lungo allo dopo un due. Rasciano, tanto non è allora, tu sei a pari a lungo, tu non è che ci dici che sei altro, lo so, non è che ci dici. Allora, di senti, beh, attacca in pegare di sono io nel luglio mio, una roba sicura, no? Russia la sa più o meno, la seconda si vega. Allora, dai, Russia non è una di special envoy a più rari a lungo di bomba tu baburi, ho vino? Piro, attacca di champion di che sai a miagole. Trova sei pubare, dai pi martini ne mulo butto e radi allo yetambulu adere. Tu sei con di bagasini lai ne babi, Rasha. Allora, in arulem kama ure, di attaccani are, so a one anni utacani da ure. Allora, edi. Quindi explosive devices di buono, di poco e nere pisidi nere, solo un'anni o dai cani nere, due lui e mia gire, dai yara, che sa gufi, naruwa, lemakana gufi. Allora, naruwa.
อ่าดิเป้อสุรามาดิอาจารย์แป้งไม่รู้ดอกบ่รู้ไม่ท่องกันมาบุเด้ดังแม้ลูกอคุยีกูอกาเวอยู่พี่รอดิနိုင်ငံยี politics side နိုင်ငံยี่อ่ะต้องชาနေดาวูเด้การู้เล่นไม่กันมาบุเด้เจซูติมมาเด้ดาเพรสเชอร์ก็เปียวตัวละบ่าอเมริกันแหละวะอเมริกันแหละวะအော်ဒီ special invite ကိုတဲ့အမေရိကန်နိုင်ငံကကျေးဇူးတင်ပါတယ်တဲ့အဲတော့ငါတို့ဒီအရန်စိတ်နှောက်ယှက်ဖြစ်ရတယ်ပေါ့နော်ဒီမြန်မာနိုင်ငံမှာဒီလူလူတိုင်းဆိုင်ရာပြဿနာတွေအဲတော့ငါတို့နိုင်ငံတကာကိုတဲ့ငါတို့တောင်းဆိုတယ်တဲ့ဒီ military ရဲ့ဒီ military ကိုရှုတ်ချဖို့အတွက် one voice အတန်တန်ပဲထွက်ဖို့အတွက်ငါတို့နိုင်ငံတကာကိုတောင်းဆိုပါတယ်အမေရိကန်နိုင်ငံကအဲ့တော့အဲ့ဒီစစ်ကောင်စီကို cease violence အကြမ်းဖက်တာတွေအားလုံးရရမယ်ပြီးတော့ဖမ်းဆီးထားတဲ့လူတွေအားလုံးကိုလွှတ်ပေးရမယ်ပြီးတော့ဒီလူခွင့်ရေးဆိုင်ရာချိုးဖောက်နေတဲ့အားလုံးကိုရရမယ်ပြီးတော့ဒီမိုကရေစီကိုပြန်လည်ပေးဆောင်ပေးရမယ်တဲ့ဒီမိုကရေစီလမ်းကြောင်းကိုပြန်ပို့ပေးရမယ်တဲ့အဲ့တော့ United States ကအာဆီယံရဲ့ဒီကြိုးစားဆောင်ရွက်မှုကိုထောက်ခံပါတယ်တဲ့အဲ့တော့စစ်ကောင်စီကိုအဲ့ဒီအာဆီယံရဲ့ဒီတောင်းဆိုချက်၅ချက်ကိုချက်ချင်းကောင်တယ်ပို့ဖို့အမေရိကန်နိုင်ငံတောင်းဆိုတယ်ပြီးတော့မြန်မာနိုင်ငံကစစ်ကောင်စီကနေပြီးတော့ Special Envoy ဒီအာဆီယံရဲ့အထူးကူစလဲကိုမြန်မာနိုင်ငံကိုလာခွင့်ပေးရမယ်တဲ့ပြီးတော့အဲ့ဒီ special envoy ကအဲ့ဒီကနတော့အထူးကိုယ်စားလှယ်ကမြန်မာနိုင်ငံမှာရှိတဲ့အရေးကြီးတဲ့ stakeholder ဒေါက်အောင်ဆန်းစုကြည်အပါအဝင်မှာနာမည်တော့သူမသုံးပါဘူးလေအဲ့မှာ stakeholder အားလုံးကိုတွေ့ခွင့်ပေးရမယ်တဲ့အဲ့တော့ငါတို့အရင်စိတ်ပူတယ်တဲ့ဒီစစ်ကောင်စီကစစ်တပ်ကဒီအာဆီယံနဲ့အတူတူပူးပေါင်းဆောင်ရွက်တာမတွေ့ရဘူးတဲ့အဲ့တော့ဒီအားလုံးနဲ့လည်း dialogue လုပ်တာကိုလည်းမတွေ့ရဘူးတဲ့အဲ့တော့ဒီပြဿနာကိုငြင်းငြင်းချမ်းဖြေရှင်းဖို့တွေ့နော်ငြင်းငြင်းချမ်းဖြေရှင်းဖို့လှုပ်ဆောင်နေတာကိုလည်းမတွေ့ရဘူးတဲ့ငြင်းငြင်းချမ်းဖြေရှင်းဖို့လှုပ်ဆောင်နေတာ military ကလှုပ်ဆောင်နေတာမတွေ့ရဘူးတခြားကြည့်နော်အမေရိကန်နဲ့တခြားကမ္ဘာနိုင်ငံအားလုံးယက်တီကြတာတစ်မျိုးကနတော့ရုရှားကပြောသွားတာတစ်မျိုးအဲ့ဒါကမ္ဘာနိုင်ငံကြီးပဲအဲ့တော့ကျွန်တော်တို့ဘက်မှာဘသူရက်တီနေလဲအဲ့ဒါအရေးကြီးတာပဲအဲ့ဒါအမှန်တရားဒါဆိုရင်ရုရှားနိုင်ငံကအမှန်တရားကိုရက်တီလားမရက်တီလားဆိုတော့မြန်မာနိုင်ငံသားတွေအသိဆုံးပဲဘာဖြစ်လို့မြန်မာနိုင်ငံသားတွေကခံစားနေရတာအခုအမေရိကန်နိုင်ငံနဲ့တခြား EU တွေတခြားနိုင်ငံတွေဆော်ဒီအာရေဗျအပါအဝင်ပြောဆိုလာတာကအမှန်တရားကျွန်တော်တို့ပြည်သူတွေခံစားနေရတာကျွန်တော်တို့အသိဆုံးဒါဆိုရင်အမှန်တရားမဟုတ်တဲ့ဘက်ကပြောဆိုလာတာကဘယ်သူလဲရုရှားအဲ့ဒါဒါရှင်းရှင်းလင်းလင်းပေါ်နေတာနော်အဲ့တော့မိကုန်းကားတဲ့အတို့ဒီအဖွဲ့ဝင်နိုင်ငံတွေကမြန်မာနိုင်ငံမှာဒီ dialogue လုပ်ဖို့ရည်ပြီးတော့ humanitarian assistance တွေရဖို့တဲ့ကတော့ဘယ်လိုလုပ်ဆောင်ရမလဲဆိုတဲ့မိကုန်းဒါသူမိကုန်းပါပါလေး
အဲ့တော့ဒီခရစ်ယာန်ဘာသနာကိုသူကပြန်ပြီးတော့မိခွန်းနေကြတော့ဒီနိုင်ငံတွေကမိတဲ့မိခွန်းတွေပြန်ပြေဖို့ပြန်ပေးလိုက်ပါပြီ။5မိနစ်အချိန်ရတယ်တော့ဒီလက်စတိုင်းမိကုံတိုင်းပဲလေဒီ General Assembly ရဲ့ resolution က control လုပ်ဖို့အရင်ခက်ခဲ့ပါတယ်တဲ့ဒီကုလသမဂ္ဂဆုံးဖြတ်ချက်နဲ့ဘာမှဒီစစ်ကောင်စီကို control လုပ်ဖို့ဆိုတာအရင်ခက်ခဲ့ပါတယ်တဲ့အဲ့ဒါသူပြန်ပြေးပါလားကြောင့်ဒီဂျွန်လမှာဒီအထွေထွေညီလာခံကချလာတဲ့ဆုံးဖြတ်ချက်ကိုကမ္ဘာနိုင်ငံအားလုံးကလေးစားလိုက်တာပြီအဲ့ဒီဆုံးဖြတ်ချက်ထဲမှာမြန်မာနိုင်ငံစစ်တပ်ကိုဒီလက်နက်မရောက်ချဖို့တိုက်တွန်းထားပါတယ်အဲ့ဒါကိုအားလုံးကိုနိုင်ငံတွေအားလုံးကပူးပေါင်းဆောင်ရွက်ဖို့သူကအဲ့ဒါကိုပဲတိုက်တွန်းချင်ပါတယ်တဲ့တော့ UK ကတောင်းဆိုတဲ့ accountability တောင်းဝင်မှုကအရေးကြီးကြီးပါတယ်။ဒါကြောင့်ငါကတော့ comment လုပ်ပါတယ်။တပည့် I တပည့် I ရဲ့ဒီအချက်လက်စာဖွေ mission ကိုငါထောက်ခံပါတယ်။အဲ့ဒါအားရဒီအခုလက်ရှိဖြစ်ပျက်နေတာအလုံးကိုတက်တဲ့ထောက်တာတွေစုဆောင်တဲ့ကိစ္စကိုငါထောက်ခံတယ်တဲ့။တောင်းဝင်မှုတောင်းခံမှုအတွေ့အကြုံအရောငါရဲ့ special ငါ့ကိုစက္ကန့်မဲ့လူငါပြောချင်ပါတယ်တဲ့အားလုံးလည်းတောင်းဆိုပါတယ်ဒီ military ကအခုလိုအာဏာသိမ်းတာကိုကြဆုံးအောင်ငါတို့ just military အစအနာယူတာကိုအဆုံးသတ်ဖို့စစ်နာစစ်အာဏာသိမ်းတာမအောင်မြင်မှုတွေငါတို့လှုပ်ဆောင်နေမှုများအားလုံးပြီးတော့လက်မလျှော့လိုက်ကြပါနဲ့ဆက်လက်ပြီးလှုပ်ဆောင်ပေးပါတယ်အဲ့တော့ငါအားလုံးကိုသတိပေးချင်တာကတော့တဲ့စစ်တပ်ကခံထားတဲ့ဒီဝန်ကြီးတွေကို legitimacy တရားဝင်မှုတွေမပေးလိုက်မိစေနဲ့တဲ့အဲ့ဒါအလုံးအတိုင်းအရေးကြီးတယ်ငါရဲ့အထွေထွေအကြံပေးချက်တဲ့နိုင်ငံများအားလုံးကိုငါပြောလိုက်မယ်စစ်တပ်ကခံထားတဲ့ဝန်ကြီးတွေကိုတရားဝင်အသိမှတ်ပြုမှုလုပ်မိလိုက်စေနဲ့တဲ့အဲ့တော့ကြီးသူတွေကိုဆက်လက်ပြီးတော့ထောက်ခံပါတဲ့အဲ့တော့ငါငယ်ဆက်ခံတဲ့လူတွေအဲ့ဒါကိုဆက်လုပ်မယ်လို့ငါယုံကြည်တယ်တဲ့အဲ့တော့ဒီ Ranger issue နဲ့ပတ်သက်ပြီး sorry ရမိတာဘူးတော့ငါက recommend လုပ်တယ်ဒီ Bangladesh အစိုးရရဲ့လှုပ်ဆောင်မှုတွေကိုငါက recommend လုပ်တယ်တဲ့အဲ့တော့အဲ့ဒီရင်းကြကိစ္စကိုဖြေရှင်းဖို့အတွက်ပြောချင်တာကအခုမြန်မာနိုင်ငံမှာအာဏာရယူထားတဲ့လူတွေကရင်းကြတွေကိုကျူးလွန်ခဲ့တဲ့လူတွေအဲကြောင့်ဒီလူတွေကိုအသိမှတ်ပြုဖို့မကြိုးစားပါနဲ့တဲ့အဲ့ဒါမှရင်းကြ issue ကိုဖြေရှင်းလို့ရမှာပြောချင်တာကသူ့ရဲ့အကြံဉာဏ်ကဘင်္ဂတိအစိုးရနဲ့ရည်တည်ချက်နဲ့အတူတူပဲအခုရင်းကြကိစ္စကိုဖြေရှင်းခြင်းနဲ့ဆိုရင်
ရိုဟင်ရှားရိုဟင်ဂျာတွေကိုတကယ်ကျူးလွန်ခဲ့တဲ့လူတွေကအခုလက်ရှိစစ်ကောင်စီသူတို့ကအာဏာရနေတာအဲ့ဒါဆိုရင်အဲ့ဒီစစ်ကောင်စီကိုအတိမတ်ပြုဖို့မကြိုးစားကြပါနဲ့အဲ့ဒါဆိုရင်ရိုဟင်ဂျာ issue ကိုဖြေရှင်းလို့ရမယ်ပြောချင်တာကဒီမိုကရေစီအစိုးရတက်လာမှာရိုဟင်ဂျာ issue ကိုဖြေရှင်းလို့ရမှာအဲ့ဒါကြောင့်တဲ့ငါတို့ဒီပြဿနာကိုအရင်ဖြေရှင်းရမယ်ပြောချင်တာကရိုဟင်ဂျာတွေကိုကျူးလွန်ခဲ့တဲ့အခုစစ်ကောင်စီကိုအတိမတ်မပြုနဲ့အဲ့ဒီပြဿနာကိုငါတို့အရင်ဖြေရှင်းမယ်စစ်ကောင်စီပြုတ်ကြအောင်အရင်လုပ်မယ်ပြီးမှရိုဟင်ဂျာကိစ္စနဲ့ရခိုင်ပြည်နယ်တူးတက်ဖို့ကိစ္စကိုငါတို့ဆက်လက်ပြီးဆောင်ရွက်မယ်ပြောချင်တာကပြည်သူတွေလူလာတဲ့ဒီမိုကရက်တစ်အစိုးရလက်ထက်ကြမှာပြောချင်တာက NUG အစိုးရလက်ထက်မှာသူနာမည်မသုံးရတာပဲရှိတယ်အဲ့ရိုဟင်ဂျာ issue ကိုမျိုးစိတ်ပူနေကြတဲ့နိုင်ငံများအားလုံးရိုဟင်ဂျာတွေကိုတကယ်ကျူးလွန်လာတဲ့လူတွေအဲ့ဒီစစ်ကောင်စီကအာဏာရနေတာအဲ့ဒီစစ်ကောင်စီအာဏာရနေတဲ့အတွက်စစ်ကောင်စီအဲ့ဒီစစ်ကောင်စီကိုမျိုးအတိမတ်မပြုတ်လိုက်မိစေနဲ့အဲဒါကြောင့်အင်ဒိုနီးရှားနဲ့ဒီမလေးရှားကလေးတန်ပြောင်းသွားတာဒါကြောင့်လေးတန်ပြောင်းသွားတာအာဆီယံကအဲ့တော့သူတို့ကိုမင်းတို့အသိမှတ်မပြုနဲ့သူတို့ကိုဖြုတ်ချဖို့စ조사သူတို့စစ်တပ်ကအာဏာသိမ်းတာကိုမအောင်မြင်အောင်ငါတို့ဝိုင်းပြီးဆက်လုပ်ပြီးွားမှ Ranger issue ကိုငါတို့ဖြေရှင်းလို့ရမယ်ပြီးမှရခိုင်ပြည်နယ်ကိစ္စကိုဖြေရှင်းလို့ရမှာကောင်းလိုက်တဲ့အကြံဉာဏ်ပါအဲ့ဒီ Ranger issue အဖြေရလာဖို့အထိအကူအညီတွေပေးကြပါဒါမှအဲ့ဒုက္ခသည်စခန်းမှာ Ranger တွေကကိုသိခါရှိစွာနဲ့နေထိုင်လို့ရမှာတဲ့အဲ့တော့မလေးရှားရမေးခွန်းနဲ့မေးလာတဲ့ကိစ္စပေါ့နော်ဒီ WHO နဲ့ COVID relief နဲ့ပတ်သက်ပြီးတော့တဲ့ WHOကောင်ငါတို့ဒီတဲ့ဒီမလေးရှားမေးတဲ့အစီအစဉ်ရာငါတို့ UN နဲ့ WHO တွေနဲ့ UNICEF နဲ့အတူငါတို့COVID-19 နဲ့ပတ်သက်တဲ့ emergency plan ငါတို့ဆွဲထားပြီးသားအဲ့ဒါတွေအားလုံးဒီထဲမှာငါတို့ကာကွယ်ဆေးထိုးပေးမယ့်အစီအစဉ်တွေမှာအားလုံးပါပြီးသားငါတို့မှာရှိတယ်တဲ့အဲ့တော့ငါတို့အဲ့ဒီလူခွင့်ရေးအကူအညီတွေဒီကာကွယ်ဆေးတွေပေးတာပေးနေလို့လုပ်တဲ့နေရာမှာငါတို့ပေးကြဖို့တခုလောက်ရမှာကစစ်ကောင်စီက SCC ကခန့်ထားတဲ့ကျမကြီးဝန်ထမ်းတွေနဲ့စစ်ကောင်စီဝန်ကြီးတွေကိုအတိမတ်မပြုမိစေဖို့အရေးကြီးတယ်သူတို့ကအဲ့ဒီရနေပြီးတော့သူတို့ကိုအတိမတ်အပြုခံကြည့်ပြီးတော့လာပြီးကာကွယ်ဆေးတောင်းမှာအဲ့ဒီတော့ငါတို့ကအဲ့ဒါကိုခွင့်မပြုနဲ့သူကရှင်းရှင်းလင်းလင်းပြောနေတာအဲ့တော့ငါတို့ဒီ public health system ministry of health system ပြီးတော့ civil society တွေတခြားအဖွဲ့အစည်းတွေတစ်ဆင့် UN အကူအညီတွေအားလုံးကိုပေးပါတဲ့စစ်တောင်စီကအသိမှတ်ပြုထားတဲ့ဝန်ကြီးတွေလက်ထက်ကိုမပေးဘူးတဲ့အဲ့တော့ WHO က 1.4 million people ကာကွယ်ဆေးထိုးဖို့အတွက်အခု target လောက်ထားတယ်တဲ့မှာပြပါတဲ့အဲ့အရာတွေအားလုံးကလည်း NUG နဲ့ close contact လုပ်ပြီးတော့ NUG ရဲ့တစ်စင် 1.4 million တို့ဆိုထိုးပေးမှာတဲ့ဟုတ်ပြီနော်သူအဲ့ဒါပြောရတယ်ကာကွယ်ဆေးသည် 1.4 million တို့ဆို NUG ဆိုတဲ့စကလုံးထည့်သွင်းသွားပြီ NUG နဲ့ဆက်သွယ်လုပ်ပြီးတော့မြန်မာနိုင်ငံပြည်သူပြည်သားများကို WHO ကထိုးပေးဖို့လှုံ့ဆော်နေပြီတဲ့ပြန်ဖြေလိုက်ပါပြီကနလီနော်ကျွန်တော်ကနလီကြီးလေးတောက်ပြစေး
Apidilau. Tuon niin jäljellinen ne syytä. Iman ne äilalu. Canali, no? Cioè, gli le proprio. ကျေကြီးပါအခုကဒါခရစ်စတင်ဘာဂနာရဲ့အစီခံစားဖို့တခြားနိုင်ငံတွေကမိကုန်နေမိတာကိုပြန်ဖြေတာပါအခုကမစ္စတာသောမတ်စ်အင်ဒူလဲပါအကူအမစာသောမတ်စ်အင်ဒူးရဲ့အလဲပါဒါကျွန်တော်တို့ဒီတစ်နှစ်တခါကုလသမဂ္ဂအထူးညီလာခံမှာတပ်ကော်မတီမှာလုပ်တဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့အရေးကြီးဆုံးအစီအစဉ်ခံစားပါပထမကကုလသမဂ္ဂအထွေမှုချုပ်ရဲ့ဒီ special envoy ဒီသူလဲဆိုတော့ဒီ special envoy ခစ်စင်ဘာဂနာရဲ့အစီအစဉ်ခံစားအဲ့ဒီပေါ်မှာနိုင်ငံတွေကပြန်လည်မေးခွန်းထုတ်တာအခုကကြတော့ဒီလူခွင့်ရေးအထူးကိုယ်စားလှယ်မြမပြည်မှာအထူးကိုယ်စားလှယ်နှစ်ယောက်ရှိတယ်လေဟုတ်ပါတယ်ဒါက live တက်ပါဒါကုလမကအထွေထွေညီလာခံရဲ့အကြောင်းပါဒီမနေ့ကဒီတက်ကော်မတီမှာကုလမကအထူးကိုယ်စားလှယ်ဒီ special envoy ပေါ့နော်ကုလသမဒီအထွေထွေမှုချုပ်ရဲ့အထူးကိုယ်စားလှယ် Mrs. Christian Pagana ရဲ့အစီအကံစာနဲ့ညီလာခံမှာဒီနိုင်ငံတွေကပြန်လဲဆွေးနွေးတာကျွန်တော်တို့ဒီမြန်မာတမတ်ကြီးလည်းပြန်လည်ဆွေးနွေးတယ်ပြီးတော့အခုဒါပရမဘိုင်ပြဒုတိယဘိုင်ကပါကြတော့မြန်မာနိုင်ငံနောက်တစ်ယောက်အထူးကိုယ်စားလှယ်ဖြစ်တဲ့လူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်မစ္စတာသောမတ်စ်အင်ဒူးရဲ့ကုလသမဂ္ဂအထွေထွေညီလာခံတပ်ကော်မတီမှာအစီရင်ခံစားပါအခုစပြောပါမယ်အဲ့တော့ဟိုပထမအနေနဲ့ဒါနည်းနည်းလေးသုံးသပ်ရရင်ပြောချင်တာကဒီအထွေမှုချုပ်ရဲ့အထူးကိုယ်စားလှယ် Mrs. Christian Badana ရဲ့အစီရင်ခံစာကရှင်းရှင်းလေးပါမြန်မာနိုင်ငံမှာအာဆီယံကိုယ်စားလှယ်ဆက်ကိုဆက်လုပ်ရမယ်မြန်မာနိုင်ငံမှာတရားစီရင်စနစ်မရှိတော့ဘူးမြန်မာနိုင်ငံမှာ rule of law ဆိုတာမရှိတော့ဘူးအဲ့တော့မြန်မာနိုင်ငံကိုအားလုံးကပူးပေါင်းပြီးတော့မြန်မာနိုင်ငံဒီပူစီရရှိအောင်ပြန်လုပ်ပေးရမယ်ဒီအတ္တိတည်းပဲပြောစရာသူမှရှိတယ်သူကဖြည့်ရှင်းလင်းပြောထားပြီးသားအဲ့ဒါအားလုံးကိုနိုင်ငံတော်ပဲများအထောက်ခံတယ်အထောက်ခံတဲ့တိုင်းငံပဲရှိပါတယ်ရုရှားပါအာဆီယံလည်းထောက်ခံတယ်အဲ့တော့ရုရှားကမပြောရလဲဆိုတော့သူကဒီအတိုက်ခံတွေရဲ့အကြံဖက်တာကိုလက်မခံဘူးဒီအစိုးရဝန်ထမ်းတွေကိုလက်တိုက်ခိုက်နေတာကိုသူလက်မခံပါဘူးဒါမျိုးတွေသူပြောရတယ်ဒါပေမဲ့ဒီအစိုးရတွေရဲ့အကြံဖက်မှုလည်းသူလက်မခံပါဘူးဆိုတော့နေကုန်ချုပ်ပြောရတယ်အဲ့တော့ဒါရုရှားတနင်္ဂနွေစစ်ကောင်စီဘက်ကနေရှေ့လေလိုက်ပြတဲ့နိုင်ငံရှိပါတယ်တရုတ်ကလည်းလာရောက်ဆွေးနွေးတာမတွေ့ရပါဘူးအလွန်အမတန်ထူးဆန်းနေတာကဒီအစီအင်္ဂါစာမှာတရုတ်နိုင်ငံကလုံးဝဝင်ရောက်ဆွေးနွေးတာမတွေ့ရပါဘူးအခုအဲ့မှာဒီခေစီယံဘာသနာကပြောလာတာရှင်းရှင်းလေးပါသူရဲ့အဖြေမှာ
ဒီအခုရိုဟင်ဂျာကိစ္စကိုမေးနေကြတဲ့လူတွေနိုင်ငံတွေအထူးသဖြင့်စော်ဒီအရေဗျာတို့ဘာလို့ပေါ့သူတွေကိလို့ရိုဟင်ဂျာကိစ္စကိုစိတ်ပူနေတဲ့လူတွေကိုသူတတိပေးချင်တာကရိုဟင်ဂျာတွေကိုဒုက္ခရောက်အောင်လုပ်ခဲ့တဲ့ကျူးလွန်ခဲ့တဲ့လူတွေကအခုစစ်တပ်အာဏာသိမ်းထားတာကိုကြဆုံသွားအောင်မအောင်မြင်အောင်ငါတို့အခုနိုင်ငံတွေအားလုံးကြိုးစားလို့ပဲဆက်လက်ပြီးငါတို့ကြိုးစားမယ်ပြီးမှအားတို့
sa ku phi shin ya ma tu so lo jin na ga di aku di sit tet ku ngar lo a janar lo ga di di military ku ku ma aw mi ya lo bu so yin sit tet ga khan tha de sit tet ku ti ya wen a ti ma bi pyu bu ko lo a de tho ni le ga mae sit tet ga khan tha de be a so ya wun ji ku ma a ti ma pyu bi do di legitimacy pe de a ni ne lak khan bi sa ga pyo da de ma lo bu lo a de de da jaw မြန်မာနိုင်ငံကိုလူသားချင်းဆိုင်ရာအကူအညီနဲ့ဒီ COVID-19 နဲ့ပတ်သက်တဲ့ကာကွယ်ဆေးကိုပေးတဲ့နေရာမှာလဲသူပြောရတာရှင်းရှင်းလေးလေးပဲစစ်တပ်ကဟိုအတိအမှတ်ပြုတဲ့ပုံစံနဲ့သူတို့ပေးမှာမဟုတ်ဘူး။ဟိုနောက်ဆုံးဒီ WHO ကပေးနေတဲ့ 1.5 million ကာကွယ်ဆေး dose ကလည်း NUG နဲ့ဆက်သွယ်ပြီးပြီးတော့မယ်။အဲ့ဒါသူပြန်ပြောသွားတယ်။အခုဒီဒီခါကတော့ဒီအထူးကိုယ်စားလှယ်မဆာ Thomas Andrew ရဲ့အစီအခံစာလေးပါ။သူစင်ငါလုံးပဲပြောချင်တဲ့နိုင်ငံတွေကသူစင်တင်ပါလေမဆန်အရုလေပါအော်မဆာချဲမဲဂျေစုပါပဲတဲ့ငါရဲ့ဒီ last report က1 year အကူပါလုံခဲ့တဲ့တစ်နှစ်ကပါတဲ့မက်ထရီကူကမြန်မာနိုင်ငံကိုဖျက်ဆီးလိုက်ပြီတဲ့အဲ့ immunity စစ်တပ်အာဏာသိမ်းတဲ့အတွက်မြန်မာနိုင်ငံမှာလူ့အခွင့်အရေးတွေစီးပွားရေးပြဿနာတွေအကြီးအကျယ်တက်နေပြီတဲ့အဲ့မြန်မာနိုင်ငံမှာပြည်သူတွေအားလုံးတွေဒီ dead body တွေပေါ့အများကြီးဖြစ်နေပြီပေါ့နော်အဲကြောင့်မြန်မာနိုင်ငံပြည်သူတွေအားလုံးကကုလသမဂ္ဂကိုသိစေချင်တယ်သူတို့ကိုကူးဆိုင်ဖို့အဲ့တော့ဒီအဖွဲ့ဝင်နိုင်ငံများကဒီပြည်သူတွေကိုကူးဆိုင်တရားလုံလောက်ရလားတဲ့အဲ့တော့မြန်မာမှာရှိတဲ့ပြည်သူအများစုကတော့တဲ့ဒီမြန်မာမှာရှိတဲ့ပြည်သူအများစုကတော့ဒီကပ္ပအဖွဲ့စည်းကုလသမဂ္ဂအဖွဲ့စည်းကသူတို့မြန်မာနိုင်ငံပြည်သူတွေကိုဂူးစိုက်တယ်လို့မထင်ဘူးလေဂူးမစိုက်ဘူးလို့ပဲထင်နေကြပြီတဲ့အဲ့ဒီလုံးရလာပါမှာဆိုတာသူတို့ဒီလူခွေချိုးပေါက်တွေခံရတယ်ပြီးတော့ဒီ military စစ်ကောင်စီရဲ့တိုက်ခိုက်မှုတွေကိုလည်းခံခဲ့ရတယ်တဲ့ဒါပေမဲ့အဲ့လိုခံရပြီမဲ့လေအဲ့ဒီသူတို့ခံရတာ ਨੇ ညီမျှတဲ့တုတ်ပြတ်မှုကိုနိုင်ငံတကာလူဖွဲ့စည်းကမလုံဆောင်ပေးဘူးလို့မြန်မာပြည်သူတွေအားလုံးခံစားနေရတယ်တဲ့သူအမှန်တိုင်းကိုပြောနေတာပါအဲ့တော့ငါမတို့ကိုပြောချင်ပါတယ်တဲ့ဒီနေ့မြန်မာနိုင်ငံပြည်သူများကမတို့ရူးရူးသားသားလေးတောင်းဆိုနေတာတစ်ခုပဲရှိတယ်တဲ့အဲ့တော့အခုဖြစ်နေတဲ့ပြုတ်ပြုတ်ပြက်လာနေတဲ့ဒီဘေးဒုက္ခကြီးပေါ့ကတောဆိုပြီးပေါ့နော်ဒီသဘာဝဘေးဒုက္ခကြီးကိုဂရုစိုက်ပေးကြပါလို့မြန်မာပြည်သူများကတောင်းရူးရူးသားသားပဲတောင်းဆိုနေတာပါတဲ့အဲ့ဒီကဲဆိုတာကပါပြောစင်လဲဆိုတော့ meaningful action အတိတ်ပဲရှိတော့လောက်ဆောင်မှုတွေ ਨੇ
မပြေသူများကို queue size ပေးပါလို့မြမပြေသူများကရိုးရိုးသားသားပဲတောင်းဆိုနေတာပါတဲ့အဲ့တော့ကဘာလုံးဆိုင်ရာတာဝန်ယူမှုနေနဲ့ဒီပြဿနာကြီးကိုဒီပဋိပက္ခကြီးကိုဖြေရှင်းပေးကြပါတဲ့အဲ့တော့အဲ့ဒီလှုပ်ဆောင်မဲ့လူတွေအားလုံးကသူတို့လှုပ်ဆောင်ခြင်းနဲ့ဆန္ဒတွေနဲ့လှုပ်ဆောင်ပေးကြပါတဲ့အဲ့ဒီရစမှုတွေဒီအကြံဖတ်မှုတွေကဆက်လက်ဖြစ်နေတော့မယ်တဲ့အငါရရတော့ငါရဒီရေးသားတဲ့ report မှာသူက report ကတင်ပြီးတာဒါကသူအကြံဉာဏ် briefing ပဲပြောတာလीငါအားလုံးအဲ့ဒါတွေအထောက်ထားနေငါ document တင်လာပြီးတာတဲ့ငါရရ report မှာငါ document တွေနဲ့အတိအကျတင်လာပြီးတာအဲ့ဒီမြန်မာဒီအာဏာသိမ်းစစ်ကောင်စီက war crime ဆက်ရစမှု crying gas home တူကျုံလို့နေတယ်ဆိုတော့တက်တဲ့အထောက်ထားနေတယ်ဆိုခွာမျိုးလို့ငါပို့လောက်ကပြီးသားတယ်လူတထောက်တရာကျော်အသက်ခံရပြီးပြီအဲ့တော့ဒီလူတနှစ်သိန်းခွဲလောလောဆယ်မောက်ထုတ်ခံလိုက်ရပြီနေရာရှုပြောင်းခံလိုက်ရပြီလူ8000ကျော်ဖန်စီနေဆက်ခံရပြီအဲ့ဒါနေဆက်ညှိပန်းခံရပြီအဲ့ဒီအဲ့ဒီထဲမှာဒါစင်နဲ့ချီတဲ့လူတွေကညှိပန်းနှိပ်ဆက်ပြီးအသက်ခံလိုက်ရတာအဲ့တော့ငါ့ဒီမှာဒီ credible ပေါ့နော်ယုံကြည်ရတဲ့ report တွေအချက်လက်များရကလေးငယ်များပါအဲ့ဒီညှိပန်းနှိပ်ဆက်အသက်ပြတ်ခံရတယ်ဘသူကလုတ်တယ်စစ်ကောင်စီကလုတ်တယ်စစ်ကောင်စီစစ်သားတွေကလုတ်တယ်ဆိုတော့ယုံကြည်ရတဲ့သက်တည်အထောက်ထားလေးတွေငါတို့ပို့ထဲမှာငါရေးထားပြီးသားတဲ့ဒီ journalism ကနော် journalism သတင်းသမားတရားကျော်ကလည်းသူတို့ရဲ့ freedom တွေဆုံးရှုံးသွားပြီးအဖန်ခံလိုက်ရပြီးဘာဖြစ်လို့လဲသူတို့ဒီလွတ်လပ်စွာသတင်းဖော်ပြလို့even mo အဲ့ဒါအပြင်ဒေါက်တာတွေ nurse အားဒီသူနာပြုဆရာမတွေတခြားကျန်းမာရေးဝန်ထမ်းတွေအားလုံးလည်းတိုက်ခတ်ခံရတယ်တဲ့အရှက်ခွဲခံရတယ်အဖန့်ခံရတယ်အဲ့မြန်မာနိုင်ငံမှာတဲ့ဒီလောက်ကျန်းမာရေးနဲ့ပတ်သက်တဲ့ပြဿနာကြီးကိုဗစ်ဖြစ်နေတာတော့အဲ့ဒီဖြစ်နေတဲ့အချိန်မှာကိုကျန်းမာရေးဝန်ထမ်းတွေဆရာဝန်တွေသူနာပြုဆရာမတွေပါအတိုက်ခံခံရတယ်အဖန်စီခံရတယ်အရှက်ခွဲခံရတယ်စော်ကားခံရတယ်တဲ့အဲ့ဒီစက်တူရီဖိုးဆက်တွေကတဲ့ကျူးလွန်နေတာကတကယ်ငယ်တဲ့ကလေးငယ်များကိုပါကလေးငယ်များကိုပါဖန်စီပြီးတော့အဲ့ကလေးငယ်များကိုပါထောင်ချနေတယ်တဲ့အဲ့ဒီငင်းရတာဆန္ဒပြမှုကရဲရဲစွာနဲ့ဒီဒီအနာသိစကောင်စီကိုအနာသိစကောင်စီကိုငင်းရစာမှာဆန္ဒပြပြီးဆန္ဒပြခဲ့ပြီးမဲ့လေအဲ့တော့အဲ့ဒီငင်းရစာဆန္ဒပြတာပြည်သူတွေကဒီအခုလိုဒီပြင်းပြတဲ့ပြိနေတာကိုကဘာကြီးကလုံလောက်တဲ့အကာအကွယ်မပေးနိုင်ခဲ့ဘူးတဲ့အဒီသားထဲမှာအလွန်ကြီးမားတဲ့ဒီမယ်လတီရဲ့ကျူးမွန်မှုတွေကိုမကာကွယ်ပေးနိုင်ခဲ့ဘူးအဲ့ဒီချိန်မှာပြည်သူတွေကသူတို့ကိုကာကွယ်ဖို့လုပ်တယ်သူတို့တို့ကိုဘယ်လိုခေါ်လဲ People Defense Force ပြည်သူတွေကာကွယ်ပြည်သူကာကွယ်တတ်မတော့အဲ့တော့ရွာတရွာလုံးကိုပြစ်ပြင်းစံပြစ်ပြက်သူတို့ဖျက်ဆီးလာတဲ့စစ်တပ်ကဖျက်ဆီးလာတဲ့အခါမှာကနတော့က People Defensive Force PDF တွေကပြန်လည်ခုခံကာကွယ်နေရပြီတဲ့
Vabbè, eri male, eri grado A di ciò PDFDE di setamo di civilian di vu tappiatari lo ne da vu le one ne vu a tui ne a vi. Era perché mancare su in a rullam cane vu. Ciò di sagine del PDF ciò di non military combat, no? Se non è vero che i civili hanno detto ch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 e non è vero che i
စိတ်မကောင်းစွာနဲ့ပဲငါတို့ဒီနောက်ထပ်ဒီကပ်ပီးတစ်ခုပေါ့နော်ဒီပฏิပက္ခနောက်တစ်ခုလဲဒီဒီကက်တိုဆိုဖီတစ်ခုပေါ့နော်ရေးဆိုင်ရတော့မယ်တဲ့အဲ့လိုမျိုးရေးဆိုင်ရမယ်ဆိုရင်အလွန်အမင်းသာတိတာထင်ရှားစေတဲ့လူအသက်တွေဆုံးရှုံးမှုတွေဖြစ်နေမယ်တဲ့အဲ့တော့ဒီစစ်တပ်ကတန်းတော်တောင်းစင်းတော့လူတွေထောင်နဲ့တောင်းနဲ့ခြေတဲ့စစ်သားတွေကိုမြန်မာနိုင်ငံအနောက်မြောက်ဘက်ဒေသတွေကိုရွှေ့ပြောင်းနေပြီးတော့အခုပြန်တိုက်ခတ်နေတဲ့ဒီအလွန်တန်သေးငယ်တဲ့ PDF တွေကိုချိန်မုံဖို့အတွက်စစ်စင်ရေးတခုနေနဲ့စက်တွေရွှေ့ပြောင်းနေတာကိုတွေ့ရတာအတွက်အလွန်လက်စိုးရိမ်နေတယ်။ဒီသာထင်ရှားတဲ့ဒီအသက်ဆုံးရှုံးမှုတွေဖြစ်တော့မယ်တဲ့။အခုလက်ရှိအဲ့ဒီဒေတာတွေကိုအင်တာနက်အဆက်တွေသူတို့ဖြတ်ထားလိုက်ပြီအင်တာနက်တွေဖြတ်ထားလိုက်ပြီအဓိကတော့ဒီပြောတဲ့စကိုင်းချင်းမကွေးဒေတာကိုပြောချင်တာအခုသူတို့လှမ်းနေတဲ့ခြေလှမ်းက2016 2019မှာတော့ငါရိုဝင်ကြရီကို crank ဒီဒီလူမျိုးတုံးတက်ပြတ်မှုလောက်ခဲ့တဲ့စစ်စေးရင်းနဲ့တပုံတည်းဖြစ်နေပြီတဲ့ဟိုရခိုင်အခုဒီဒီကနာတော့ဒီစကိုင်းချင်းမကွေးဒေသအနောက်မြောက်ဒေသကိုစစ်တပ်ကစစ်သားတွေတောင်းနဲ့ချီပြီးတော့လွတ်နေတယ်ဆိုတော့ကစစ်စင်ရေးကိုပြောတာအဲ့တော့အဲ့ဒါကဘာလို့ဥတည်နေလဲဆိုတော့အဲ့ဒီဒေတာမှာရှိတဲ့ပြည်သူတွေကအမြောက်အများအသက်ပြတ်ခံရတော့မယ်ရွှေကြာကဲ့သို့အမြောက်များအသက်ပြတ်ခံရတော့မယ်ဆိုတဲ့ sign တွေတသက်လက္ခဏာတွေမြင်တွေ့နေရပြီငါမဖြစ်ပါစေနဲ့လို့ငါပြည့်ပြည့်တန်တန်ဆုတောင်းနေတယ်ငါတို့ဘာဆက်လုပ်ရမလဲအဲ့တော့ငါတို့နိုင်ငံတကာအဖွဲ့အစည်းအနေနဲ့ဒီစစ်တပ်ကဘာလုပ်နေတဲ့လိုအပ်နေတဲ့အခြေခံအချက်သုံးချက်ကိုငါထောက်ပြမယ်တဲ့နိုင်ငံတကာအဖွဲ့အစည်းအနေနဲ့စစ်တပ်တို့လိုချင်နေတဲ့အချက်တစ်ခုကိုငါသုံးပြမယ်နံပါတ်၁ချက် money နံပါတ်၂ချက် weapon လက်နက်ငွေလက်နက်နံပါတ်၃ချက် legitimacy တရားဝင်အသိအမှတ်ပြုမှုဒီ၃ချက်ကိုတို့အသေးအံလိုနေတယ်အဲ့တော့အဲ့ဒီ၃ချက်ကိုငါတို့သူတို့ကိုဖြတ်တောင်းလိုက်နိုင်တယ်ဆိုရင်အဲ့လိုမြန်မာပြည်သူတွေအားသားလို့အခြေအနေတွေပိုကောင်းလာမယ်ပြီးတော့ဒီရိန်ဂျာတွေရဲ့အခြေအနေတွေလည်းပိုကောင်းလာမယ်ဥဒီမြန်မာနိုင်ငံပြည်ပကိုရောက်နေတဲ့ရိန်ဂျာတွေရဲ့အခြေအနေလည်းပြန်ကောင်းလာမယ်ဒီပြီးခဲ့တဲ့ရက်ပိုင်းအတွင်းအာဆီယံရဲ့ညင်ညာချက်တစ်ခုကိုကြားရတယ်တဲ့
အဲ့တော့အခုလာမယ့်အာဆီယံစေတီဆွေးနွေးမှာဟန်တာကိုမပါခွင့်လာတက်ခွင့်မပေးလိုက်တဲ့ကိစ္စကဟန်တာတကယ်အဲ့ဒီဒီစစ်ကောင်စီအမှန်တကယ်လိုအပ်နေတဲ့သူတို့ကိုအသိအမှတ်ပြုမှုကိုတိုက်ခိုက်လိုက်တာပဲ။ဒါကြောင့်ဒီဟန်တာတကယ်လိုအပ်နေတဲ့ပတ်စံလက်နက် legitimacy သုံးခုလုံးကိုငါတို့တားနိုင်ပြီဆိုရင်ငါတို့ဒီပဋိပက္ခကိုဖြေရှင်းလို့ရပြီတဲ့။သူတို့ legitimacy ကိုလိုချင်နေတာ legitimacy အသိအမှတ်ပြုမှုတဲ့။အဲ့ဒါနဲ့မန်ဒီလည်းကြပါဦးဒီစစ်ကောင်စီကလူ9000လွတ်ပြေးမဲ့ကြီးညာတာအဲ့ဒါကဘာလို့ပြနေလဲဆိုတော့အရုပ်နိုင်ငံတကာရဲ့ဖိအားကိုသူကြောက်တယ်သူချက်ချင်းတုတ်ပြန်တယ်ဆိုတာပြတာဒါကြောင့်မတို့အဲ့ဒါကိုဆက်လက်ဖိအားပေးရမယ်ဒါတက်သေးပဲအာဆီယံကသူ့ကိုပေးမတက်လိုက်ဘူး legitimacy လည်းမရဘူးဆိုတော့သူချက်ချင်းလူတွေလွတ်ပြေးမယ်လို့ပြောတာအဲ့ဒါကြီးကြီးအပြင်ငါတို့ရဲ့နိုင်ငံတကာ pressure တွေအကျိုးရှိတယ်သူတို့အဲ့ဒါကိုအဲ့ဒါကြောင့်သူတို့ဒီပြန်တုတ်ပြန်တာကိုကြည့်တဲ့အတွက်ငါတို့ဆက်လက်ပြီးတော့ဖိအားပေးရမယ်အဲ့လေအဲ့ဒီသူတို့စစ်ကောင်စီကလွှတ်ပေးတဲ့လူငေါတော်ကိစ္စကိုအနီးကစောင့်ကြည့်နေတဲ့အချိန်မှာတချို့ report တွေကအချို့လူတွေကိုလွှတ်ပေးပြီးတော့ချက်ချင်းပြန်ဖမ်းလိုက်တယ်ထောင်ထဲပြန်ပို့လိုက်တယ်ဖမ်းတယ်ထောင်ဝယ်ရတယ်ထောင်ထဲပြန်ပို့လိုက်တယ်အဲ့တော့ငါ့ကိုဘာလို့ပြောငါဘာလို့ပြသလဲဆိုတော့ငါတို့က pressure မရှိဘဲနဲ့ without pressure နိုင်ငံတကာကအခုလိုစုပေါင်းပြီးကတော့ဘာမှမလုပ်ဘဲနဲ့နိုင်ငံတကာ pressure ဘာမှမပေးဘဲနဲ့အဲ့ဒီဖန်စီကန်ထားတဲ့အဲ့ဒီအကျဉ်းသားတွေအားလုံးတယောက်မှပြန်လွှတ်ဖို့မရှိဘူးတဲ့သူတို့လွှတ်ပေးမှာမဟုတ်ဘူးတဲ့အဲ့ဒီဒီလက်နက်တဲ့ကိစ္စနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့အဲ့တော့ UN Security Council လူခွင့်ပြည်သမကလုံခြုံရေးကောင်စီအနေနဲ့မြန်မာနိုင်ငံကိုလက်နက်မရောင်းချဖို့ဒီဆုံးမချက်တစ်ခုကိုချပေးရမယ်တဲ့အဲ့ဒါမှဒီစစ်ကောင်စီလက်ထဲကိုလက်နက်မရောင်းပါတဲ့အဲ့ဒါကလည်းဂျွန်လာမှာရှိတဲ့အထွေထွေညီလာခံဆုံးဖြတ်ချက်ကိုအတို့ကအသက်ဝင်ဖို့အတွက်လုံခြုံရေးကောင်စီကနေပြီးတော့မြန်မာစစ်ကောင်စီကိုလက်နက်မရောင်းချဖို့ဆုံးဖြတ်ချက်တစ်ခုချပေးဖို့လိုအပ်တယ်တဲ့အဲ့ဒါလည်းနေပါတပြီအဲ့ဒီဆိုမေးချက်မချခင်အဖွဲ့ဝင်နိုင်ငံများအားလုံးနဲ့မြန်မာနိုင်ငံကိုလက်နဲ့မရောက်သွားဖို့အတွက်အားလုံးဝမ်းကိုကူညီဆောင်ရွက်ပေးကြပါတဲ့အဲ့တော့အဲ့ဒီ resolution အဲ့ဒီဆုံးဖြတ်ချက်ကိုဘယ်ဒီလုံခြုံရေးကောင်စီဘယ်တနိုင်ငံမှမကန့်ကွက်ဖို့လိုအပ်တယ်တဲ့အဲ့ဒါမှမြန်မာနိုင်ငံကိုလက်နက်စီးသွားတာတွေအားလုံးလက်နက်တွေခိုးပြီးမရောက်သွားမှာအားလုံးကိုတားဆီးနိုင်ပါတဲ့စစ်ကောင်စီကလက်နက်မရောက်သွားဖို့တားဆီးနိုင်ပါတဲ့အဲ့ဒါစစ်ကြီးကောင်စီကအဲ့လိုမျိုးလှုပ်ဆောင်မှုတော့မဖြစ်နိုင်ဘူးထင်တယ်တဲ့အဲ့တော့ Security Council ကအဲ့လိုမျိုးဆုံးဖြတ်ချက်ကိုမလုပ်ပေးနိုင်ဘူးဆိုရင်ငါတို့အဖွဲ့ဝင်နိုင်ငံများအားလုံးကတနိုင်ငံချင်းအနေနဲ့မြန်မာနိုင်ငံကိုလက်နက်မတင်ဖို့မယောင်းချဖို့လုပ်ပြီးလို့ရတယ်တော့မြန်မာနိုင်ငံကိုလက်နက်ဆက်ပြီးယောင်းချနေတဲ့နိုင်ငံတွေရှိလိမ့်မယ်အဲ့ဒီနိုင်ငံတွေကိုလည်းတို့ဝိုင်းဝန်းပြီးတော့နားချပေးကြဖို့မြန်မာနိုင်ငံစစ်တပ်ကိုစစ်ကောင်စီကိုလက်နက်မယောင်းချဖို့အချင်းချင်းကဝိုင်းပြီးနားချပေးကြပါတဲ့လုံခြုံရေးကောင်စီကနေပြီးတော့မြန်မာနိုင်ငံကိုလက်နဲ့မရောင်းချဖို့ဆုံးမချက်မချနိုင်ဘူးဆိုရင်လေအဖွဲ့ဝင်နိုင်ငံများအနေနဲ့တနိုင်ငံချင်းအနေနဲ့မြန်မာနိုင်ငံကိုလက်နဲ့မတင်ဖို့တနိုင်ငံချင်းကိုယ့်အကူလှုပ်ဆောင်ပေးပါပြီးတော့လက်နဲ့တင်ဖို့နေတဲ့နိုင်ငံတွေရှိရင်လေအဲ့ဒီနိုင်ငံများကိုအဖွဲ့ဝင်နိုင်ငံအချင်းချင်းကသွားပြီးတော့နားချပေးပါမြန်မာနိုင်ငံကိုစစ်ကောင်စီကိုလက်နဲ့မရောင်းဖို့နောက်ဆုံးနေတယ်အောင်ဆုံးအနေနဲ့အဖွဲ့ဝင်နိုင်ငံများအနေနဲ့ငွေကြေးဖိအားတွေကများများပေးရမယ်တဲ့အဲ့တော့ economic စီးပွားရေးဆက်ရှင်တွေ
ဖွဲ့နိုင်ငံများချတာကိုငါတို့ဝဲကန်းလုပ်တယ်ကျိုးဆိုတယ်အခုအုပ်တီရတော့လုံးဝငါတို့အဲ့ဒီ session လေးလောက်နဲ့မလုံးလောက်သေးဘူးတဲ့အခုခြားထားတယ်လို့ဒီစီးပွားရေး session လောက်နဲ့မလုံးလောက်သေးဘူးဘာဖြစ်လို့တော့အခုခြားထားအနေထားအရာစစ်ကောင်စီကိုဝင်ငွေတွေရဝင်စစ်ကောင်စီအိတ်ကတ်တွေကိုဝင်ငွေတွေရစီးဆင်းနေတော့မယ်သူတို့ကိုပို့ပြီးချမ်းသာစေပြီးတော့အဲ့ဒီကနေပြီးတော့ပြည်သူတွေကိုအဲ့ဒီပတ်စံတွေနဲ့ပို့ပြီးဖိနှိပ်နေတော့မယ်တဲ့ပို့တော့ session တွေပို့ချဖို့လိုသေးတယ် pressure တွေပို့ပေးဖို့လိုသေးတယ်တကူဒီတော့သူဒီစစ်ကောင်စီကိုရတဲ့ဝင်ငွေက MOGE ရင်းနဲ့ကန်းလုံးရင်းနဲ့ကရတဲ့ပတ်စံလေတဲ့အဲ့ဒီပတ်စံကိုမရဘူးတဲ့ငါတို့တားရတော့မယ်တဲ့အဲ့တော့အဖွဲ့ဝင်နိုင်ငံများကိုငါပြောချင်ပါတယ်မြန်မာနိုင်ငံမှာရှိတဲ့ဒီအရသာလူအဖွဲ့စီအမြောက်များကတောင်းဆိုထားတာရှိတယ် MOGE ကို session လုပ်ပြီးဖို့သဘာဝ guest နဲ့ကန်းလုံးရင်းနံကို session လုပ်ပြီးဖို့တောင်းဆိုထားတာငါမင်းတို့ကိုပြောကြားခြင်း ਨੇ အဲ့လားအဲ့ဒီ session လုပ်လိုက်တာလာရေမြန်မာနိုင်ငံမှာဒီရှိတဲ့စွန့်အင်အနောက်ရက်တွေမဖြစ်ပင်ねဒီစိုင်းနေပတ်သက်တဲ့ရင်းနှီးမြှုပ်နှံမှုတွေအနောက်ရှက်မဖြစ်ပင်နဲ့ဖြစ်အောင်ငါတို့လုပ်လို့ရတယ်တဲ့မြန်မာနိုင်ငံကတဲ့သူတို့ကိုယ်တိုင်မလုပ်နိုင်တဲ့ကိစ္စတွေကိုမင်းတို့တောင်းဆိုနေတာမဟုတ်ပါဘူးတဲ့သူတို့ကိုယ်တိုင်ကအခု military အစိုးစစ်ဆိုးရွားကို session တွေလုပ်နေတာသူတို့ကိုယ်တိုင်ကဟိုကသပိတ်မောက်တွေပြောတာအကုန်တွေသပိတ်မောက်တာသူတို့ကိုယ်တိုင်က citizen session တွေနေနေလုပ်နေတာသူတို့ကိုယ်တိုင်လုပ်နိုင်တဲ့ကိစ္စကိုမင်းတို့တွေကိုတောင်းဆိုပေးနေတာတဲ့အဲ့တော့သူတို့ဒီအခွင့်အရေးမပေးဘူးဒီမိသားကတွေမပေးဘူးအဲပြီးတော့ဒီစစ်တပ်နဲ့ပတ်သက်တဲ့ company တွေဈေးမွေဘူးဒီလိုမျိုးနည်းနေတဲ့သူတို့ကိုယ်တိုင်သူတို့ session လုပ်နေတာဖြစ်တဲ့အတွက်သူတို့တွေလည်းလုပ်နေတဲ့အတွက်ကမ္ဘာအဖွဲ့အစည်းများကိုလည်းစစ်ကောင်စီဝင်ငွေအဓိကရလန်ဖြစ်တဲ့ MOGE လို့ခေါ်တဲ့ဒီတဘာဝရေနံနဲ့ကန်းလုံးရေနံအဲရတဲ့ဝင်ငွေများကို session လုပ်ပြီးဖို့တောင်းဆိုနေတဲ့ message ကိုမင်းတို့ကိုပြောချင်တယ်တဲ့အဲ့ဒီပြည်သူတွေကစစ်ကောင်စီကိုလှုပ်ထားတဲ့ session ပေါ့နော်အဲ့ဒီ session ကဘယ်လောက်တောင်ဆိုလဲအခက်မှန်းလဲတချို့တွေခက်မှန်းကြတာက1 billion dollar လောက်ရှိတယ်ပြည်သူတွေကစစ်ကောင်စီကိုဝင်ငွေကိုတားရတာတဲ့အဲ့တော့အားမျိုးတွေအားလုံးကိုဒီအဖွဲ့ဝင်နိုင်ငံများကလုပ်ပေမဲ့ဆိုရင်လေမြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေကသူတို့နဲ့လက်တွဲပြီးလာလုပ်ပြီးဖို့လုပ်တယ်မြန်မာပြည်သူတွေကဂျူလိုတယ်အဲ့ဒီ3ခုကိုမင်းတို့ကလုပ်နေဆိုရင်ကနာတော့သူပြောတဲ့ weapon ရဲ့တက်နဲ့ရဲ့ money ရဲ့အဲပြီးတော့ legitimacy ရဲ့ဒီ3ချက်ကိုတော့မင်းတို့လောက်ခဲ့ပြီးမယ်ဆိုရင်တော့ money legitimacy မင်းတို့အဲ့ဒီ3ချက်ကိုတော့လောက်ပြီးမယ်ဆိုရင်မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေပို့ပြီးကူညီတာနဲ့အတူတူပဲတဲ့အရေးပေါ်လိုအပ်နေတာအဲ့ဒီကူညီရတယ်အဲ့ဒါမြန်မာပြည်သူတွေကိုနိုင်ငံတကာအဖွဲ့အစည်းကအကောင်းဆုံးကူညီနိုင်တဲ့နည်းပဲ။သုံးချက် legitimacy တရားဝင်မှုကိုအသေးမှမပြုပေးနဲ့။သူတို့ပတ်စံငွေရလန်းဖြစ်တဲ့ MOGE သဘာဝနဲ့ကန့်လွန်နေတဲ့ကိုဟို session လုပ်ပြီးပြီးတော့လက်နဲ့မြန်မာနိုင်ငံကိုမရောက်ချဖို့တဲ့လုပ်ပြီးဒီသုံးခုကိုဒါနိုင်ငံတကာကကူညီပေးနေတယ်။အဲ့ဒီကူညီမှုကလည်းအကောင်းဆုံးကူညီမှုတွေမြန်မာပြည်သူတွေလိုအပ်နေတဲ့အကူအညီပဲဖြစ်တယ်ဆိုတာကိုအဖွဲ့ဝင်နိုင်ငံများကိုသူတင်ပြပေးခြင်းပါတယ်။ကောင်းလိုက်တာခင်ဗျာအဲ့တော့တကဘာလုံးမှာရှိတဲ့ဒီလူတွေကမြန်မာနိုင်ငံရဲ့ကိုဂျူးဆိုင်တယ်ဆိုတာကိုပြသဖို့တာအခွင့်ရေးပဲတဲ့
melody is a galoni never yet did a move in action, not only words. You know, you know, words and action. No, greedy ali as a galley. Hello, what belong of a zeneme, what's never load of Mahobene, melody action, lobulu, and a bead. The appointing and your alum mood. Jesus about it. Do you see as a pita babby? အခုတတိယကို10မိနစ်ခွဲပေးမယ်တဲ့မိကုံမေးခြင်းနဲ့လို့မေးလို့ရပါပြီမက်ကစီကိုရင်ပေးမယ်တဲ့ညမညမလေးပါဥကြမထုံးပါကျော်မထုံးကသူကမြန်မာနိုင်ငံဖြစ်တဲ့အတွက်သူ9မိနစ်9မိနစ်အချိန်ပေးပါတော့တနေ့နိုင်ငံတွေက10မိနစ်ခွဲပဲအချိန်ပေးသွားအဲ့တော့ဒီဥက္ကဋ္ဌကပြန်ပြောပါတယ်9မိနစ်ရမှာရဲ့အဲ့ဒါဥကျော်မထုံးပထမဆုံးပြောမှာကဒီမဆာသောမတ်အင်ဒူရဲ့ report ကိုကျွန်တော်တို့ရဲ့မြန်မာပြည်ကိုယ်စားလှယ်ကျွန်တော်တို့ရဲ့သူရဲ့ကောင်းကြီးဥကျော်မထုံးတာမတ်ကြီးဥကျော်မထုံးကပြန်ပြောပါပြီယေရှုဘုရားမဆာအင်ဒူတဲ့အခုဒီအမစံသူတင်ပြသွားတဲ့ report က underground မှာမြေပြင်မှာတကယ်ဖြစ်နေတာအားလုံးကိုထင်ရှားစေပါတယ်မြန်မာနိုင်ငံမှာဖြစ်နေတဲ့အနေအထားတွေအားလုံးတကယ်အမှန်တိုင်းဖြစ်နေတာကိုထင်ရှားစေပါတယ်အဲ့တော့မြန်မာပြည်သူများကိုတကယ်စန့်ကျင်နေတဲ့ဒီ melody စစ်တပ်ကိုမင်းတို့ထည့်ပြီးသူထည့်ပြီးအစီအစဉ်မှာပြောရတဲ့အတွက်တာဝန်ယူမှုအနေနဲ့ပြောသွားတဲ့အတွက်ခဏပြောလေး war cry နဲ့ဒီ crying gas woman တွေထည့်ပြောရတဲ့အတွက်ကျေးဇူးတင်ပါတယ်တဲ့အဲ့တော့သူ့ report မှာပြောထားတဲ့ recommendation တွေကိုငါတို့ဒီထောက်ခံမှုရဖို့အတွက်ငါတို့တွေအလွန်အမတန်အရေးကြီးနေပါတယ်တဲ့အဲ့တော့ဂျူတိုင်းနဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံများနဲ့ကုလသမဂ္ဂကနေပြီးတော့အခုသူ့ရဲ့ဒီအဆိုပြုချက်ပေါ့နော် money ရဲ့ weapons ရဲ့ legitimacy ရဲ့အဲ့ဒီသုံးချက်ကိုဝိုင်းဝန်းလှုပ်ဆောင်ပေးဖို့အတွက်အလွန်အမတန်အရေးကြီးလိုအပ်နေပါတယ်တဲ့အဲ့ဒါအချိန်နဲ့အမျှ effectively တိုင်းပြီးနော်အချိန်နဲ့အမျှအရေးကြီးနေတယ်မြန်မာကဒီမြန်မာဒီစစ်တဲ့အာဏာသိမ်းတာကိုလာရှိရတဲ့အချိန်ကာလမှာတဲ့မြန်မာနိုင်ငံအနေထားဒီပို့ပြီးကောင်းလာတာမရှိဘဲနဲ့အဲ့တော့မြန်မာပြည်သူတွေကပို့ပြီးတော့ဒီဒီ atrocity ဒီရက်စက်ကြမ်းကြုတ်မှုတွေကိုပဲဆက်လက်ပြီးခံစားနေရတယ်အစ်စစ်တဲ့ရဲ့ဒီလူခွင့်ရေးလုပ်ရတဲ့စစ်တဲ့ရဲ့ဒီလူခွင့်ချိုးဖောက်မှုတွေအဲသူရဲ့စစ်သားတွေကလှုပ်ဆောင်နေတာကိုပဲခံစားနေရတယ်တဲ့အဲ့ဒီသူတို့ရဲ့ဒီမရက်မနာနိုင်သူတို့ရဲ့ကျူးလွန်မှုတွေဖောက်ပြန်မှုတွေအားလုံးဟာတဲ့ဒီ judiciary ဆိုတဲ့တရားစီရင်စနစ်ကိုလုံးဝဂရုမစိုက်တော့ပဲတရားစီရင်စနစ်မရှိတော့ပဲအဲ့တို့ပြပြတာသူတို့လူတွေဖန်ဆီးနေတယ်အန်အန်ဂျေဆက်လုပ်နေတယ်လူသားမဆန်စွာလုပ်နေတယ်လူတွေကိုလူသားမဆန်စွာနဲ့အဲဒီဆက်ဆံနေတယ်လူတွေကိုညှဉ်းပန်းနှိပ်စက်နေတယ်ဒီတော်လိုင်းကြီးနေပေါ့မလာ29တည့်ရက်ထဲမှာပဲ44မြို့နယ်မှာလူ140ကိုတတ်လိုက်တာကိုဘယ်လိုလုပ်မှာလို့အဲ့ဒါကိုလက်ခံနိုင်ရမလဲတဲ့ဒီ security စစ်သားတွေကအဲ
အဲ့ဒီစစ်တပ်ကအဲ့ဒီမျိုးအမြောက်အများတိုက်ဖျက်မှုကိုဆက်လက်ကျူးလွန်နေတော့မယ်အဲ့ဒီပဲခူးမှာလူ80နဲ့လူ80ကျော်တဲ့ဒီဆန္ဒပြတဲ့လူကိုအစုလောက်ပြောလောက်တတ်ထားတာအဲ့တော့ဒီလူလူကျွေးကောင်စီကဒီ resistance တွေအားလုံးဒီအခုလိုလုပ်နေတာအားလုံးရက်တန့်ပါလို့တောင်းဆိုထားတာတော့သူဒီလိုဆက်လက်ကျူးလွန်နေတာတဲ့အဲ့ဒီအခုသူတို့လှုပ်ဆောင်နေတဲ့တိုက်ခိုက်မှုတွေအားလုံးက premeditated တဲ့ဆိုတော့ကြိုတင်ကြံစည်ထားပြီးတော့လက်တိုင်ငံလုံးကိုစစ်ဆင်မဲ့တဲ့စစ်စနစ်ကျစွာနဲ့ကြဲကြဲပြပြန့်ကိုကျူးလွန်နေတာတဲ့ကြိုတင်ကြံစည်ပြီးတော့ကြိုတင်ပြီးတော့လုပ်တာစနစ်တကျကိုလှုပ်ဆောင်နေတာစနစ်တကျကိုအကွက်တကျစီစဉ်ကြလှုပ်ဆောင်နေတာ accident မဟုတ်ဘူး incident လည်းမဟုတ်ဘူးမတော်တဆမဟုတ်ဘူးအဲ့ဒီတိုက်ခိုက်မှုတွေကဒီအရသာတွေကိုတိုက်တက်ခိုက်နေတာဘုသူကောင်းဆောင်မှုအောက်မှာဒီစစ်တပ်ရဲ့ဥဆောင်မှုအောက်မှာအဲ့တော့အဲ့တော့ပြည်သူတွေကိုအကြမ်းဖက်မှုတွေသူတို့အမိန့်တွေပေးထားတာလေအဲ့တော့သူတို့ဒီစစ်တပ်ကသူတို့ကဒီလိုညှိနှိုင်းတာကိုရတယ်သူတို့နိုင်ငံတကာကိုသူတို့ကဗာပြတယ်လေဆိုသူတို့ဒီလိုပြည်ပထန်ကျူးလွန်နေရတဲ့အပြည့်ကနေပြီးတော့သူတို့လွတ်ငြိမ်းနေတဲ့ဒီရှောင်ကွဲလို့ရနေတယ်ဆိုတာကိုသူတို့ပြသနေတာအဲ့တော့အဲ့တော့နိုင်ငံတကာအဖွဲ့အစည်းတွေကသူတို့အဲ့လိုထင်နေတာကိုမှားတယ်ဆိုတဲ့အကြောင်းကိုတတ်သိပြဖို့လိုအပ်နေပြီတဲ့ပြောချင်တာကဒီစစ်ကောင်စီတွေကသူတို့အခုလိုကျူးလွန်နေတဲ့ရာဇဝမှုတွေအတွေ့လူငယ်ချက်တာကိုရပြီသူတို့ဒီနိုင်ငံတကာကအပြစ်ပြေးရေးယူမှုကနေပြီးတော့သူတို့ကလွတ်ငြိမ်းနေတယ်အဝေးရောက်နေတယ်ဆိုတာကိုသူတို့ကထင်နေကြပြီသူတို့အဲ့လိုထင်နေတာကိုမှားယွင်းတယ်ဆိုတဲ့အကြောင်းကိုနိုင်ငံတကာအဖွဲ့အစည်းကတတ်သိပြဖို့လိုအပ်နေပြီတဲ့အဲ့လိုကောင်းတဲ့စကားလုံးမှာအဲ့တော့ IMMA ရဲ့ရရှိထားတဲ့ဒီ primary ပေါ့ချိုတင်ဆိုဒီအပိသက်အစီရင်ခံစာတော့မဟုတ်ဘူးနော်ချိုဒီအစမ်းအစီရင်ခံစာပေါ့ pre ပေါ့ချိုတင်အစီရင်ခံအကြံပြင်းအစီရင်ခံစာတစ်ခုအရာသူတို့ရရှိထားတဲ့အထောက်အထားများအရာဒီစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျူးလွန်နေတဲ့ရာဇဝမှုတွေအားလုံးဒီ crime against humanity လို့ခေါ်သောလူသားမျိုးနွယ်ပေါ်ကျူးလွန်နေတဲ့ရာဇဝမှုကြီးကိုကျူးလွန်နေတယ်ဆိုတာကိုအဲ့ဒီစုံစမ်းစစ်ဆေးကော်မရှင်ကပြောနေပြီတဲ့အဲ့တော့ငါတို့ကယုံကြည်ပါတယ်တဲ့အဲ့ဒီ Iron Man ကလည်းဒီဆက်လက်ပြီးတော့တပ်တွေထောက်ထားတွေစုလုပ်ပြီးတော့မြန်မာနိုင်ငံမှာကျူးလွန်တဲ့ကိစ္စများကိုချက်လက်တွေဆက်လက်စုဆောင်နိုင်မယ်ဆိုတော့ငါတို့ယုံကြည်ပါတယ်အဲ့တော့သူတို့ရထားတဲ့ Monday ရအဲ့ဒီကျူးလွန်နေတဲ့လူတယောက်တလောက်ကျူးလွန်နေတဲ့ပြည်ရဲ့ရာဇဝမှုကျူးလွန်တဲ့လူတယောက်တွေကိုတယောက်ချင်းတို့၎င်းဒီ partial လေးတို့တယောက်တော့သူတို့ဆက်လက်ပြီးတော့စုံစမ်းစစ်ဆေးပြီးတော့အချက်အလက်များကိုစုဆောင်းနေမယ်ဆိုတာကိုငါတို့ယုံကြည်ပါတယ်ရရန်မမန်ကိုအဲ့တော့နိုင်ငံတကာကနေပြီးတော့ဒီ military ကရထားတဲ့ blanket ပေါ့နော် blanket လို့ပဲလေခြိုက်တော့တော့အဲ့တော့ blanket impunity ဆိုတော့ဒီလူငယ်ချမ်းသာခွင့်ကိုအတိုင်းစားမရှိရထားတာကိုငါတို့ကအဲ့ဒါကိုမတားဆီးဘူးဆိုရင်ဒီစစ်ကောင်စီရဲ့ blank check ဆိုတာကြားဘူးတယ်မဟုတ်လား blank check ဆိုတာချက်လက်မှရေးပလိုက်တယ်ဘလန့်ကြိုက်တယ်လို့ဖြစ်ကိုကတန်းမဖြစ်တန်းတရာပဲဖြစ်ဒါကိုဆိုလို့ရတယ်
အခုလဲ blank impunity လို့သူသုံးပါတယ်ဒီသူတို့ရဲ့ဒီလူငယ်ချမ်းသာခွင့်အတိုင်းအစားမရှိရနေတာကိုကျွန်တော်ငါတို့နိုင်ငံတကာလူ့ဖွဲ့စည်းရေးခွင့်ပြုလိုက်မယ်ဆိုရင်2019 2016မှာဖြစ်ခဲ့တဲ့ရိုဟင်ဂျာတွေရဲ့လူမျိုးတို့တပ်ဖြတ်မှုတွေမျိုးကဲ့သို့သောရာဇဝတ်မှုကြီးများကိုဆက်လက်ကျူးလွန်တော့မယ်ဆိုတာ imminent ဆက်ဖြစ်ကိုဖြစ်တော့မယ်ဆိုတာကိုငါထောက်ပြခြင်းတယ်တဲ့အဲ့ဒါလို့လူမျိုးတို့တပ်ဖြတ်မှုနောက် genocide တခုဖြစ်တော့မယ်ဆိုတာကိုအမေတို့ကို imminent ထောက်ပြခြင်းတယ်တဲ့အဲ့ဒါ special robot တကူတိုင်းကလည်းအဲ့ဒါကိုပြောသွားတာပဲလေတဲ့အဲ့တော့အခုလက်ရှိဒီ military ကစကိုင်းရမကွေးရချင်းမှာ internet တွေဖြတ်တောက်လိုက်တယ်အဲ့ဒါ clear warning နေတယ်မင်းတို့ကို warning ပေးနေပြီတဲ့အဲ့ဒီ warning ကပါလေစကိုင်းရချင်းရမကွေးရမှာ2019မှာတော့လိုပဲရိုဟင်ဂျာတွေကိုအမြောက်များတပ်ဖြတ်ပြီးမောင်းထုတ်လိုက်တဲ့အနေအထားမျိုးကိုနောက်တစ်ကြိမ်ထပ်ပြီးသူတို့ကျူးလွန်တော့မယ်ဆိုတဲ့ sign ကို clear sign မင်းတို့ကိုဝန်ရင် sign ပေးနေပြီအလံပဲခေါလောင်းမြည်နေပြီတတိပေးခေါလောင်းဖိုးနေပြီအဲ့လိုလဲမင်းတို့ကသူတို့ကို impunity black impunity သူသုံးရတာနော်ဒုံးဝဒီလူငယ်ချမ်းသာခွင့်ကိုအတိုင်းစားမရှိမင်းတို့ခွင့်ပြုထားမယ်ဆိုရင်အဲ့တော့အဲ့ဒီမှာရှိတဲ့အန်ဒီရရှိတဲ့မိန်းကလေးတွေကလေးငယ်များဒီဒီစစ်တပ်ကနေပြီးတော့တပ်ဖြတ်မှုတိုက်ခိုက်မှုကိုအဲ့ဒီစစ်သားတွေကလည်း license to ဒီ license to ကို license ရထားတဲ့သူတို့ကိုသူတို့ license ရထားတဲ့ဒီကျူးလွန်သူများအနေနဲ့အန်ဒီရရှိတဲ့အားနေတဲ့ကလေးငယ်များမိန်းမများအလွန်အမတန်စိုးရိမ်ရတဲ့အခြေအနေရနေပါပြီပြောချင်တာကနောက်တဲ့ဂျွန်နိုဆိုက်တခုလာတော့မယ်အဲကြောင့်ငါတို့ NUG အစိုးရကနေပြီးတော့နိုင်ငံတကာမှာနိုင်ငံတကာများနဲ့ပူးပေါင်းပြီးတော့အဲ့ဒီ atrocity အဲ့ဒီကျူးလွန်မှုတွေကိုကျူးလွန်ခဲ့တဲ့လူတွေအားလုံးကိုတာဝန်မှုရှိအောင်နိုင်ငံတကာနဲ့ပူးပေါင်းဆောင်ရွက်မယ်ဆိုပြီး NGO အစိုးရကလှုပ်ဆောင်နေတယ်တဲ့ National Unity Government ကအဲ့တော့ NUG အစိုးရအနေနဲ့ဒီ special reporter ရဲ့ report တွေကိုကြိုးစိုးတယ်အဲ့ဒါအားလုံးကလည်း NUG ရဲ့သဘောဆန္ဒနဲ့လည်းကိုက်ညီတယ်အဲ့တော့ NUG ကအတိတ်ကနဲ့အခုလက်ရှိဆက်လက်ပြီးလုပ်တော့မယ် military ရဲ့ရာဇဝတ်များကိုဒီတာဝန်ခံမှုအတွက်သူတို့ကို justice ကိုပို့ဖို့လုပ်ဖို့အတွက် military ကအခုသဘောတူပြီးဆက်လက်ပူးပေါင်းပြီးလှုပ်ဆောင်နေပြီပြီးခဲ့တာ pass ကဆိုတာကရိုဟင်ဂျာကိစ္စအခုဆက်လက်ဖြစ်မှာကချင်းပြည်နယ်မှာဖြစ်မဲ့နောက် genocide အဲ့ဓာတွေအားလုံးတွေ energy အစိုးရဒီနိုင်ငံတကာကနေပြီးတော့ပူးပေါင်းဆောင်ရွက်ပြီးသူတို့ကိုတာဝန်ယူမှုတာဝန်ခံမှုအနေနဲ့ justice ဖြစ်အောင်လုပ်ဖို့အတွက် energy ကလည်းကြိုးစားဆောင်ရွက်နေပြီအဲ့တော့ NUG ကအဲ့ဒီဒီတေချာအောင်လုပ်တော့မယ်အဲ့ဒီကနတုံးကဒီကျူးလွန်ခဲ့တဲ့အုပ်စုစစ်အုပ်စုရဲ့ဒီအစိမ့်မြင့်အရာရှိများတာဝန်ယူမှုတာဝန်ခံမှုရှိအောင်တော့သူတို့ပြီးတော့သူတို့ဒီလူငယ်ချမ်းသာခွင့်ရနေတာကိုရပ်တန့်အောင်လုပ်ဖို့အတွက် NUG ကစူးစမ်းနေပြီအဲ NUG ကလည်း commitment ကတိကိုပေးတယ်လုပ်မယ် commitment ကတိကိုပေးတယ်အဲ့တော့အဲ့ဒီလူတွေကလည်းအဲ့တော့ great violation အလုံးအကြီးမားထုတ်ဖောက်နေတဲ့နိုင်ငံတကာဒီလူခွေးချိုးဖောက်မှုတွေနိုင်ငံတကာလူသားချင်းဆိုင်ရာဥပဒေများကိုချိုးဖောက်နေတဲ့အဲ့ဒီလူများကိုတာဝန်ယူမှုတာဝန်ခံမှုရှိပြီးတော့သူတို့ဒီလူငယ်ချမ်းသာခွင့်ရက်နေတာကိုရက်တန့်အောင်လုပ်ဖို့အတွက် NGO က commitment ကတိပေးတယ်
အကြောင့် July 2021မှာဒီ ICC မှာမြန်မာနိုင်ငံဒီတရားစီ ICC ရဲ့တရားစီရင်စနစ်မှာဟိုမှာဒီတရားစီရင်စနစ်မှာအကျုံးဝင်တယ်ဆိုပြီး NUG ကမနေ့က recommendation ထောက်ခံစာပေးလိုက်ပြီတဲ့အဲ့တော့သူ2002ခုနှစ်ကမြန်မာနိုင်ငံပိုင်တဲ့ထဲမှာဒီကျူးလွန်ခဲ့တဲ့နိုင်ငံတကာရာစုများကိုတရားစီရင်ခွင့်ပြုတယ်ဆိုပြီးတော့ NUG အစိုးရက ICC ကိုခွင့်ပြုချက်ပေးလိုက်ပြီတဲ့လောက်ရတဲ့ရှစ်လကတဲ့လူကြီးရရှိလာကိုအားလည်းငါဒီလုံချွင်းကောင်စီမှာငါတောင်းဆိုခဲ့တယ်မြန်မာနိုင်ငံမှာဒီငင်းကြတာဆန္ဒပြတဲ့ပြည်သူတွေကိုသူတို့ဒီစစ်တပ်ကဆက်ကျင်နေတာကိုရပ်တန့်အောင်လုပ်ပြီးဘုံငါကိုတိုင်တောင်းဆိုခဲ့တယ်လေတဲ့အဲ့တော့ပြီးတော့ဒီစစ်တပ်ကအာဏာသိမ်းတဲ့ကိုလည်းရပ်တန့်အောင်လုပ်ပြီးဘုံငါကိုတိုင်တောင်းဆိုခဲ့တယ်လေတဲ့ဒါပေမဲ့ one day ဆိုတာကောင်းတာတော့တော့တဲ့အဲ့ဝန်နေသွားတယ်ပဲအခုလူကတထောင်ကျော်တက်ခံလိုက်ရပြီပဲအဲ့တော့ငါအခု United Nation ပြည်ထောင်စုကိုတောက်ဆိုခြင်းပါတယ်အဲ့အဖွဲ့ဝင်နိုင်ငံများကိုအဲ့တော့ငါတို့မြန်မာအဲ့တော့မြန်မာနိုင်ငံမှာရှိတဲ့ပြည်သူများရဲ့အသက်တွေကိုကာကွယ်ပေးဖို့မလို့လှုပ်ဆောင်ပေးပါလို့ငါတောက်ဆိုတယ်အဲ့ဒါဆက်ကဘာမှရှိတဲ့နိုင်ငံမှာရှိတဲ့လူတွေအားလုံးရဲ့လွတ်လပ်မှုတွေအားလုံးလိုပဲမြန်မာပြည်သူများတွေလွတ်လပ်မှုရအောင်ဝိုင်းလုပ်ပေးကြဖို့ငါတောင်းဆိုတယ်တဲ့ငါတို့ကဒီတရားမျှတမှုတွေ we are fighting for the justice အတွက်ငါတို့ဒီတိုက်ပွဲဝင်နေတာအဲ့တော့တရားမျှတမှုတွေပြန်လဲအသက်ဝင်ရမယ်မာတာလူတာကင်းရဲ့စကားကိုငါပြန်လို့ပြန်ပြောခြင်းတယ်မာတာလူတာကင်းစကားကိုတဲ့အဲ့တော့မာတာလူတာကင်းရဲ့စကားကိုပဲပြောခြင်းနဲ့တဲ့တရားမျှတမှုကတနေရာရာမှာအတိုက်ခိုက်ခံရနေပြီဆိုရင်အန္တရာယ်ရှိနေပြီဆိုရင်အဲ့ဒါ justice မှာလူတိုင်းရဲ့ justice ကိုတရားမျှတမှုကိုတိုက်ခိုက်တာပဲတဲ့အဲ့တော့မြန်မာနိုင်ငံမှာတရားမျှတမှုတိုက်ခိုက်ခံရပြီလို့တဲ့အတနေရာမှာတရားမျှတမှုတရားကြီးပေါ့နော်တရားမျှတမှုအတိုက်ခိုက်ခံရမှုဆိုရင်တခြားလူသားအလုံးကိုလည်းတိုက်ခိုက်တာပဲအတူတူဖြစ်တဲ့အတွက်အဲ့ဒီတည်းမြန်မာနိုင်ငံငါတို့ဒီ justice အတွက်ငါတို့ဒီ fight လုပ်နေတာအဲ့တော့ငါတို့ကိုကူညီပါလို့ငါတို့ကတောက်ဆိုပါတယ်တဲ့အဲ့တော့ဒီ special reporter မြန်မာနိုင်ငံမှာ protection promotion လုပ်တဲ့ human rights ကိစ္စလုပ်ပေးနေတာကိုငါတို့ကျေးဇူးတင်တယ်အထူးသဖြင့်မနာမနေစူးစမ်းနေတဲ့ကိစ္စကိုလည်းကျေးဇူးတင်တယ်အဲ့တော့မြန်မာပြည်သူများရဲ့တကယ်အမှန်တရား messenger through messenger အမှန်တရားသတင်းပေးပို့သူမြမပြည်သူများကိုစားအမှန်တရားပြောပြတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့တော့အာဒီမင်းကိုလည်းငါတောင်းဆိုချင်ပါတယ်ငါတို့ ਨੇ ဆက်လက်ပြီးတော့အခုတိုင်းပဲ Miss Special Reporter တရားမြင်နေကုလသမဂ္ဂအဖွဲ့အစည်းများနဲ့အတူတူငါတို့တည်းဆက်လက်ပြီးတော့မြန်မာနိုင်ငံပြည်သူများတို့ဆက်လက်ပြီးလှုပ်ဆောင်ပေးပါလို့တောင်းဆိုပါတယ်တဲ့သူ question မေးမယ်တဲ့အဲ့တော့မင်းရဲ့ recommendation သုံးချက်ပေါ့ခဏတော့ပတ်ဆံရေးလက်နဲ့ရေးlegitimacy တွေကိုနိုင်ငံတကာကလက်ခံလာပြီးလှုပ်ဆောင်လာဖို့တဲ့မင်းရဲ့စူးစမ်းအထောက်အမှုကဘာလဲဆိုတော့ငါသိချင်ပါတယ်ပထမအမိပုံနဲ့အဲ့တော့မြန်မာပြည်မှာအခုဒီစစ်တပ်ကောင်စီရဲ့လုပ်နေတဲ့ဒီအချမ်းပဲနေစမှုတွေကိုရပ်တန့်တော့ဘယ်လိုဆက်လုပ်မလဲဆိုတာကိုမင်းရဲ့ recommendation ကိုလည်းသိချင်ပါတယ်တဲ့။ကျေးဇူးပဲ။
Messi Cooley, va. Messi Cooley, ti dovrei. မြန်မာနိုင်ငံမှာအာဏာသိမ်းလိုက်တာကမြန်မာနိုင်ငံမှာဖြစ်နေတဲ့လူခွင့်ရေးတွေချိုးဖောက်မှုတွေမြန်မာနိုင်ငံမှာဖြစ်တဲ့ဒီမိုကရေစီပြုပြောင်းလဲမှုတွေအားလုံးပျက်စီးသွားပြီးတဲ့အဲ့ဒီစစ်တပ်အာဏာသိမ်းတဲ့ကိစ္စကိုဒီစစ်တပ်ကိုလက်နက်တွေပေးမဲ့ကိစ္စကိုလေးရလဲပါသူပြောရတာကဒီမြန်မာနိုင်ငံမှာအုပ်ဖြစ်ပြနေတဲ့အနေအထားအားလုံးကိုသူပြောရတယ်မြန်မာနိုင်ငံမှာအုပ်ဖြစ်ပြနေတဲ့အားလုံးသူကုန်သိရတယ်ဒါပေမဲ့ဒီစစ်တပ်ကအကျူးလွန်နေတာအားလုံးလည်းသူတို့ကရှုတ်ချတယ်သူနိုင်ငံကပြီးတော့မြန်မာနိုင်ငံမှာရှိတဲ့ဒီပြည်သူတွေဒီ Human Rights Defender တွေနောက်ပြီးတော့ဒီ Journalism တွေအားလုံးကဒီ Military ကိုအခုလိုသူတို့ဆန့်ကျင်နေတာသူတို့ရေးရွှင်စာတာဆန့်ကျင်နေတာကိုးလားရှိတာကိုကြည့်ကျင်အဖြစ်ငါတို့ကဘာလို့ငါတို့နိုင်ငံကဘာလို့ကောက်ချက်ချလဲဆိုတာအဲ့ဒီစစ်တပ်ကဒီမြန်မာနိုင်ငံကိုအုပ်ချုပ်ပိုင်ခွင့်မရှိတော့ဘူးတရားမဝင်တော့ဘူးပြည်သူကလက်မခံဘူးဆိုတာပြည်သူတွေကဆက်တိုက်ပြနေတာဖြစ်တဲ့အတွက် military ဒီအာဏာကိုလွှဲဥပဒေပြရတော့မှအဲ့ဒီတွေ့ပြီးတော့မြန်မာနိုင်ငံမှာလိုအပ်နေတဲ့ဒီလူအခွင့်အရေးတဲ့လူသားချင်းဆိုင်ရာအကူအညီများအားလုံးကိုလိုအပ်တဲ့လူတွေလက်ထောက်ရအောင်ငါတို့ချက်ချင်းလုပ်ပေးရမယ်။ဘာဖြစ်လို့နိုင်ငံကြီးနဲ့လူသားချင်းဆိုင်ရာအကူအညီတွေကမတူပါဘူး။နိုင်ငံကြီးကိစ္စသက်သက်ဒါကြောင့်လူသားချင်းဆိုင်ရာအကူအညီများအားလုံးခွင့်ပြုပါမယ်ဆိုပြီးသူပြောသွားပါလေ။သစောကပြောပါတာ sorry ပါအိုင်ယာလန်နိုင်ငံပြောပါတာသစောကပြောပါတဲ့စကားတွေအိုင်ယာလန်ဥမြန်မာပြည်သူအဓိကဒီမှာပြောတဲ့ point ကမြန်မာပြည်သူပြည်သားများရဲ့ဒီကိုလာတာဒီစစ်တပ်ကိုပြန်လဲတွန်းလှန်နေတဲ့အနေအထားဒီရဲရဲမှုအားလုံးကဘာကိုပြနေလဲဆိုဒီမြန်မာနိုင်ငံမှာဒီစစ်တပ်ဒီတရားဝင်အုပ်ချုပ်ပိုင်ခွင့်မရှိတော့ဘူး legitimacy မရှိဘူးဆိုတာပြနေတယ်အဲ့ဒါပြည်သူများကအပြေအဝါထောက်ခံနေအဲ့တော့ဒီအဲ့ဒါသူ message အတူမေးတဲ့အေးဒီအချက်တွေအောင်မြင်မှုအတွက်စစ်တပ်ကိုဘယ်လိုလုပ်ဆောင်ရမလဲဘယ်လိုလုပ်ဆောင်မှုတွေလုပ်ရမလဲဆိုသူမေးခွန်းမေးပါလားဒါအိုင်ယာလန်နိုင်ငံပါကျွန်တော်တို့ပြည်သူများဘက်ကအပြေအဝါယက်တီတာအခုကကိုရီးယားလဲပါတောင်ကိုရီးယားပါครับ
အဲ့တော့ကိုရီးယားနိုင်ငံကဒီခရစ်ယာန်ပတ်သနာကိုဒီစပယ်ရှယ်ဒေါက်တာနှစ်ခုလုံးကိုကျူးဆိုတယ်မြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေကိုသူတို့စိုးပိမ်နေအစိုးရနေအခုလက်ရှိဖြစ်နေတဲ့ဒီ COVID-19 situation ကိုသူတို့စိုးရိမ်နေအဲ့တော့ငါတို့အစိုးရခေါ်တယ်ဒီပြည်ပလဲဒီရပ်သားတွေကိုတိုက်ခိုက်နေတာအားလုံးစစ်ကောင်တွေတိုက်ခိုက်အောင်ရပ်တန့်ပေးပါအထူးသဖြင့်ဒီကျန်းမာရေးဝန်ထမ်းတွေကိုတိုက်ခိုက်ကြအောင်ချက်ချင်းရပ်တန့်ပေးပါအဲ့တော့ငါတို့ဒီဂျွန်လမှာပြောထားတဲ့အတိုင်းပဲဒီမြန်မာစစ်ကောင်စီကအာဆီယံရဲ့ဒီဆုံးဖြတ်ချက်ငါတို့ထောက်ခံခဲ့တဲ့အတွက်အာဆီယံဒီအချက်၅ချက်ကိုဒီလိုက်နာဖို့ငါတို့ပြောဆိုတောက်ဆွဲခဲ့ပြီးသားပဲအရိုးဂျာကိစ္စကိုလည်းငါတို့ဒီမြန်မာပြည်ပြင်းမှာပြပမှာရိုးဂျာကိစ္စကိုလည်းငါတို့အဲ့တော့ဒီရွှေဂျာများမှာကျူးလွန်ခဲ့တဲ့လူတွေအားလုံးတာဝန်ယူမှုတာဝန်ယူခံမှုရှိအောင်ငါတို့လုပ်ဖို့ငါတို့လည်းတောင်းဆိုတယ်ပြောချင်တာကအရေးယူဖို့ရောစပယ်ရှယ်လူတွေလာဦးတယ်အခုမြန်မာနိုင်ငံမှာရှိတဲ့ဒီဂျိန်းဒီကိုလွတ်မြောက်လာဖို့အနေထားမျိုးဘယ်လိုကြိုးစားထားတယ်ပြီးတော့အာဆီယံရဲ့အချက်ကိုနဲ့အာဆီယံအချက်တွေအောင်မြင်မှုတွေအာဆီယံနဲ့ဘယ်လိုပူးပေါင်းဆောင်ရွက်နေတာမျိုးကိုမေးပါပါတယ်တောင်ကိုရီးယားပါဗင်နီဇူလာပါဗင်နီဇူလာကလည်းလူခွင့်ရေးကိုအကြောင်းပြပြီးတော့နိုင်ငံတကာနိုင်ငံဝင်လို့ဝင်ပိုလစ်တဆိုင်နိုင်ငံကြီးတွေလောက်တာကိုကန့်ကွက်တယ်ဗင်နီဇူလာကဒူကိုရဲအာဏာရှင်နိုင်ငံပဲလीအဲ့တော့ဗင်နီဇူလာကဒီလူခွင့်ရေးကိုအကြောင်းပြပြီးနိုင်ငံတကာနိုင်ငံကိုနိုင်ငံကြီးကပြောတာကိုသူလက်မခံဘူးဗင်နီဇူလာကနန်အလိုင်းယံပေါ့နော်ဒီဂျာဗမ်မလိုက်နိုင်ငံများအဖွဲ့ဝင်နိုင်ငံဖြစ်တဲ့တို့ရဲ့အဲ့တော့ဒီ human right ကိုကြည့်ပြီးတော့နိုင်ငံတကာကိုပြောတာကတဲ့မင်းတို့တွေဒီကောင်းမွန်တဲ့ဆွေးနွေးမှုရလာမှာမဟုတ်ဘူးလေအဲ့ဒါက confrontation ပေါ့နော်ထိတ်တဲတွေ့မှုပဲရမယ်ဒါဒီကနာတော့စစ်ကောင်စီဘက်ကလူ Venezuela အဲ့တော့မင်းတို့ဒီစုံစမ်းစစ်ဆေးကော်မရှင်တွေလုပ်နေတာမင်းတို့ဒီဆုံးဖြတ်ချက်တွေချနေတာနိုင်ငံရေးရွယ်ချက်တွေနဲ့ဒီမြန်မာနိုင်ငံဝင်ရောက်ဆွဲဖက်တာပေါ့ဒါဗင်နီဇူလာနော်ရုရှားဗင်နီဇူလာနှစ်နိုင်ငံရှိသွားပါပြီလူဇင်ဘတ်နိုင်ငံမှာအဲ့တော့ဒီလူဇင်ဘတ်နိုင်ငံကကျွန်တော်တို့ဒီပြည်သူတွေဒီ journalism တွေဒီအားလုံးကိုပေါ့နော်ဒီလူခွင့်ရေးကာကွယ်တဲ့လူတွေအားလုံးကိုဘယ်လိုကြီးကအခုလို
အစီနေစေညပန်းတာအလုံးချက်ချင်းချက်တမ်းမှုငါတို့တောင်းဆိုတယ်အဲ့ဒါငါတို့ရှုပ်လေရှုပ်ကြတယ်အဲ့တော့ဒီသူမရဒီစပယ်ရှယ်ရပိုတာရဲ့ recommendation နဲ့အားလုံးကိုငါတို့ဒီပူပေါင်းဆောင်ရွက်လို့ငါတို့ဒီလူဇင်ဘတ်နိုင်ငံအထောက်ခံနေတယ်တော့ EU နိုင်ငံလေးလူဇင်ဘတ်ကအဲ့တော့စစ်တပ်နဲ့ပတ်သက်နေတဲ့ဒီစစ်တပ်မှုအားလုံးကိုရပ်တန့်ဖို့အတွက်ငါတို့ဒီစပန်နိုင်ငံကတောင်းဆိုတယ်ငါတို့လည်းသူတို့နဲ့ပတ်သက်တဲ့အဆက်အသွယ်တွေအားလုံးပြတ်တောက်ပါတယ်မင်းတို့ဒီဗမာပြည်သူများကိုသိစေချင်ပါတယ်တဲ့မင်းတို့ကတော့မထားခဲ့ပါဘူးတဲ့ဒါဒီစပန်နိုင်ငံကပြောသွားတာတော့ဒါ EU နိုင်ငံကအဲ EU ရုံးချိုလည်းလူစားမှာရှိတယ်။မင်းတို့မမပြည်သူများကိုသိစေချင်ပါတယ်တဲ့။မင်းတို့တွေကတော့ခံစားရတဲ့မိသားစုဝင်တွေကတော့မင်းတို့တွေကိုမထားခဲ့ပါဘူးတဲ့ออสเตรเลียเลยป่ะครับดิสเวชรีพอร์ตเตอร์เนี่ยดิด็อกคิวเมนเทชั่นบ่เนาะดิဒီထောက်ခံချက်3ချက်ပေါ့နော်အဲဒီ3ချက်ကိုအော်စတြေးလျနိုင်ငံထောက်ခံပါတယ်တဲ့အဲ့တော့မြန်မာစစ်တပ်ကိုတောင်းဆိုတယ်ပေါ့ဟိုဖမ်းဆီးနေတာတွေအားလုံးရပ်တက်ဖို့အဲ့တော့ရှိသမျှ stakeholder အားလုံးနဲ့ dialogue လုပ်ဖို့တောင်းဆိုတယ်တဲ့အဲ့တော့ဒီ ASEAN Special Envoy နဲ့ ASEAN နဲ့ပြေချာပူးပေါင်းဆောင်ရွက်ပါတယ်အဲ့ငါချက်ကိုအော်ဒီ special reporter ရဲ့ဒီအန်ရဲ့မန်ဒီရဲ့ဒီ legitimate 3ချက်ကိုငါတို့ထောက်ခံတယ်တဲ့အနိုင်ငံကဘုံဆော်ရဖို့လိုအပ်တယ်တဲ့မြန်မာနိုင်ငံကိုလက်နက်တွေမရောက်ဖို့အတွက်အဲ့တော့ငါတို့ဒီ UN နဲ့ဒီ ASEAN နဲ့ပူးပေါင်းဆက်လက်လှုပ်ဆောင်မယ်တဲ့ASEAN အခြေတွေကိုသူလိုက်နာဖို့တဲ့ဘာဆက်လုပ်အောင်လဲတဲ့ဟိုထိုင်းလန်လေပါထိုင်းနိုင်ငံကသူအချက်၃ချက်အာဆီယံအချက်လို့လက်ချက်သူလှုပ်ဆောင်နေတဲ့ပြီးတော့ဒီ
ဥတိုင်းကူညီမှုအကူအညီများအလုံးကိုလည်းသူကူညီမယ်တဲ့ဟိုပြန်တဲ့လေပါအဲ့တော့ဒီစစ်တပ်ကအနာသိပြီးနောက်ပိုင်းမှာဖြစ်တာဖြစ်လာတဲ့အနေအထားမျိုးတို့စောင့်ကြည့်နေပြီးတော့အခုဒီ special robot Thomas and Julia recommendation ကိုအားလုံးပူးပေါင်းဆောင်ရွက်ဖို့တို့တောင်းဆိုရတယ်အဲ့တော့ surgery ဖို့စေဒီစစ်တပ်ရဲ့ဒီပြည်ပြင်းနဲ့ capacity ဒီပြည်နဲ့ရဲစစဲလုံးနေတာအားလုံးငါတို့ရှုတ်ချရတယ်အရိုဒီဒီဖန်စီတဲ့လူအားလုံးကိုငါတို့အားလုံးပြန်လှုပ်ဖို့တောင်းဆိုတယ်ပြည်သူတွေရဲ့ဆန္ဒဒီအားလုံးကို respect လေးစားလိုက်နာဖို့ငါတို့တောင်းဆိုတယ်အထူးသဖြင့်နိုဝင်ဘာလမှာလုပ်ထားတဲ့2020ရွေးကောက်ပွဲရလက်ကိုအားလုံးအလေးထားဖို့ respect လုပ်ဖို့တန်ဖိုးထားဖို့ငါတို့ပြည်သိနိုင်ငံကတောင်းဆိုတယ်အဲ့တော့အဲ့ဒီမြန်မာနိုင်ငံမှာဒီငင်းချမ်းကြီးပြန်ရဖို့ political ဒီပြန်လဲပူပေါင်းဆောင်ရွက်ဖို့အားလုံးရဖို့ဒီအလုံးအမတန်အရေးကြီးတဲ့အချက်ပဲအဲ့ဒီအရေးကြီးတဲ့အချက်ဒီမြန်မာနိုင်ငံမှာရွေးကောက်ပွဲရလက်2020နိုဝင်ဘာလရွေးကောက်ပွဲရလက်ကိုအသိမှတ်ပြုဖို့လိုအပ်တယ်အဲ့တော့ပြည်တွင်းမှာရှိတဲ့နိုင်ငံရေးသမားများတွေရွေးကောက်ပွဲရလက်ကိုဖျက်ပြီးရွေးကောက်ပွဲအသစ်လုပ်တာကိုထောက်ခံနေတဲ့လူတွေကိုပြည်ထောင်နိုင်ငံပြည်ပသက်သာတောင်းဆိုတိုက်ပါပြီ2020ရွေးကောက်ပွဲရလက်ကိုအတိမတ်ပြုဖို့ respect လုံးဖတ်တာနဲ့မြန်မာနိုင်ငံဒီငြိမ်းချမ်းတဲ့ peaceful နဲ့မြန်မာနိုင်ငံဒီ political ဒီ democracy transition ကိုသွားမယ်လို့ပြည်ထောင်နိုင်ငံပြည်ပသက်သာတောင်းဆိုနေပါတယ်အဲ့တော့ဒီလူသားချင်းဆိုင်ရာဒီအကူအညီပေးပေးကိစ္စတွေကိုနိုင်ငံရေးနဲ့မပတ်သက်ပဲတကယ်လို့အဲ့တဲ့လူတွေအားလုံးလက်ထဲကိုရောက်ဖို့အတွက်လှုပ်ဆောင်ပေးရမယ်အဲ့ဒါကိုယူရီးယားနိုင်ငံကလည်းတောင်းဆိုသွားပါတယ်ပြင်သစ်ကလည်းတက်ပြီးတောင်းဆိုပါတယ်အဲ့တော့လူသုံးသန်းကျော်ကဒီလူသားချင်းဆိုင်ရာအကူအညီတွေအရေးပေါ်လို့အပ်နေပါတယ်အဲ့ဒါပြည့်တက်ပြီးသွားပါပြီအေးယူပါဒါအေးယူလဲပါအဲ့တော့ဒီ European Union က the right of children ကလေးတွေရဲ့အခွင့်အရေးရဲ့ the right of education ရဲ့အကြောင်းတွေအားလုံးနဲ့ပတ်သက်ပြီးတဲ့ special reporter အဲ့ဒါလေးတွေကိုမသိသမျှပြောပြပေးပါတဲ့ဒါ EU ကတောင်းဆိုတာအဲ့တော့မင်းရဲ့ assessment ကဘာလဲတဲ့တိုင်းပြည်မှာဒီနေရာရွှေ့ပြောင်းခံတဲ့ IDP တွေပေါ့နော်ဒါတန်ပြရနေလို့စပြေဒုက္ခပြေတဲ့ပတ်သက်တဲ့ကိစ္စအဲ့ဒါလည်းသိချင်ပါတယ်အဲ့တော့ဒီမင်းရဲ့ assessment မှာလည်းရိုဟင်ဂျာတွေနဲ့တခြားဒီလူနည်းစုတိုင်းသားတွေပေါ်မှာဒီခွဲခြားဆက်ဆံမှုတွေရပ်တန့်သွားမဲ့ကိစ္စနဲ့ပတ်သက်ပြီးမင်းရဲ့ assessment ကမင်းရဲ့သုံးသပ်ချက်ကပါလေတဲ့အဲ့ဒါလည်း EU ကသိချင်ပါလေတဲ့
တော့ NUG အစိုးရကတော့လူဝင်ကြတွေကိုခွဲခြားဆက်ဆံတာမဟုတ်ပဲလူဝင်ကြနာမည်တွေကိုအသိမှတ်ပြုလိုက်တယ်တဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့သူ citizenship ပေးမယ်လို့လည်းပြောပါတယ်ပေါ့နော်အဲ့ဒါ NUG အစိုးရကပြောတာပေါ့ဒါကြောင့်အဲ့ဒါနဲ့ပတ်သက်ပြီးသိကြအောင်မိမပါ assessment ရှိလေတဲ့ EU ကမေးတာပါအဲ့တော့ဒီတိုင်းပြည်မှာရှိတဲ့လူနည်းစုတွေမိန်းမတွေကလေးတွေတိုင်းသားတွေအားလုံးနဲ့ဒီလုံခြုံရေးတပ်ဖွဲ့ဝင်များကဒီအခုလိုခွဲခြားဆက်ဆံနေတာဖိနေတဲ့နှိပ်စက်နေတာပတ်သက်ပြီးမင်းရဲ့ assessment လေးလည်းသိချင်ပါလေတဲ့US 11ပါအမေရိကန်တော့ဒီမြန်မာပြည်မှာလူဝေးချုပ်ကမှုတွေအားလုံးကိုဒါကွန်ဒမ်းမရှုတ်ချတယ်တဲ့အဲ့တော့စစ်တပ်ကဒီအဖွဲ့ဝင်တွေအားလုံးပြည်သူတွေအားလုံးညှဉ်းပန်းနှိပ်စက်နေတာအားလုံးကိုတော့ပို့ထဲမှာတွေ့ရတယ်တဲ့အဲ့တော့ငါတို့ကဒီ special reporter ရဲ့ဒီ report ကိုကြည့်ပြီးတော့ငါတို့ကဘာကိုပြောချင်လဲဆိုတော့နိုင်ငံတကာကနေပြီးတော့ပြင်းပြင်းထန်ထန်ပြန်လဲတုံ့ပြန်မှုလုပ်ဖို့လိုအပ်တယ်ဆိုတော့ငါတို့အမေရိကန်နိုင်ငံကယုံကြည်တယ်လက်ခံလိုက်တယ်တဲ့အဲ့တော့ငါတို့နိုင်ငံတကာအဖွဲ့အစည်းကိုတောက်ဆိုခြင်းနဲ့မင်းတို့ဒီစစ်တပ်ကိုဒီ violence အကြမ်းဖက်မှုတွေရပ်သွားအောင်လုပ်ဖို့အတွက် pressure ပေးရမယ်အဲ့တော့ဒီမတရားဖမ်းဆီးထားတဲ့လူတွေအားလုံးလွှတ်ပေးဖို့မင်းတို့တောင်းဆိုပေးရမယ်ပြီးတော့လူခွေချုပ်ဖောက်မှုတွေအားလုံးမင်းတို့ဖော်ပြပေးရမယ်အဲ့တော့မြန်မာပါဒီမိုကရက်တစ်ဒီမိုကရေစီအတွင်းကူပြောင်းရေးကိုပြန်လဲပြီးတော့လှုပ်ဆောင်ပေးရမယ်တဲ့အဲ့ဒါတွေအားလုံးမင်းတို့ဝိုင်းမှုတောင်းဆိုပေးရမယ်တဲ့ဒါ US ကတောင်းဆိုတာပါအဲ့တော့အဖွဲ့ဝင်နိုင်ငံများအနေနဲ့ဒါစုပေါင်းပြီးတော့ဒီထိုင်ပါတဲ့ session တွေလုပ်ပါမယ်ပြီးတော့ဒီလက်နဲ့တင်ဖို့ရောက်ချမှုတွေကိုအားလုံးကန့်သတ်ရမယ်โอ้ကောင်းလိုက်တာအမေရိကန်ကမေးလိုက်ပါတယ် How can international community further support to pro democracy movement เนี่ยကျွန်တော်တို့ဒီမိုကရေစီလှုပ်ရှားတဲ့ပဲလူတွေပဲဥမာပရိုဒီမိုကရေစီမှာကျွန်တော်တို့ဒီမိုကရေစီလှုပ်ရှားနေတဲ့လူတွေဘက်ကိုနိုင်ငံတကာလူအဖွဲ့အစည်းကဘယ်လိုဆက်ပြီးတော့ပို့ပြီးတော့ကူညီလို့ရမလဲတဲ့ပြောချင်တာ NUG ကျွန်တော်တို့လှုပ်ရှားမှုတွေကိုဘယ်လိုဆက်ပြီးတော့ကူညီလို့ရမလဲဆိုတဲ့မေးခွန်းကိုမစ္စတာသောမတ်စ်အန်ဒူးကိုမေးလိုက်ပါတယ်ဒါ US ကမေးတာပါဘယ်သူမှမမေးဘူးတူရကီလေပါအဲ့မြန်မာနိုင်ငံကတော့ဒီစစ်တာနာသေးတော့အရောဆန့်ကျင်တဲ့တူတကီကနာပြောတဲ့အတိုင်းပါပဲပြီးတော့ဒီဒီမိုကရေစီကိုပြန်ပေးရမယ်ဒါပေမဲ့အခုလက်ရှိအနေအထားကတော့အဲ့ဒါတွေတစ်ခုမှဖြစ်ဖို့ငါတို့မတွေ့ရဘူးတဲ့အဲ့တော့သူကဒီတစ်နှစ်အတွင်းမှာရွေးကောက်ပွဲလုပ်မယ်ဆိုပြီးမှ2023မှာသူရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့သူရွှေ့လိုက်တယ်ဆိုတော့ကသူတို့ဒီအစတွေကသူတို့သွားတဲ့ခြေလှမ်းတွေကမမှန်ဘူးဆိုတော့မြင်ရတယ်တဲ့အဲ့တော့
အရောတောင်းဆိုရတဲ့အဲ့ဒီလူခွင့်ရေးချုပ်ပေါင်းနေတဲ့လူတွေအားလုံးကိုစုံစမ်းစစ်ဆေးဖို့အတောင်ယူဖို့တွေအားလုံးကိုလည်းတောင်းခံရမယ်တဲ့အရောယူချောက်ယူကောက်ခံထားတဲ့ခေါင်းဆောင်တွေအားလုံးကိုမတရားဖမ်းဆီးတာတွေအားလုံးကိုချက်ချင်းလုပ်ပေးရမယ်တောင်းဆန်းစုကြည်တို့သမ္မတဝန်ကြီးတို့ကိုတဲ့နိုင်ငံရေးကျေသာအားလုံးအရသာများအားလုံးကိုချက်ချင်းလုပ်ပေးရမယ်တဲ့အဲ့တော့လူသားချင်းစာနာတဲ့အကူအညီတွေအားလုံးကိုလည်းပေးရမယ ရောင်ကြကိစ္စကိုသူပြောပါတယ်။ရောင်ကြကိစ္စဖြစ်ရှင်းပေးဖို့ပေါ့။မလေးရှားပါပြီ UK မလေးရှားကသူအဆင်ငါးချက်နဲ့သူသွားမယ်မြန်မာပြည်မှာငင်းကြတဲ့အာဏာပြောင်းပြီးဒီမိုစီ transition ပြန်ဖြစ်ဖို့ကိုသူကတောင်းဆိုတယ်ပြီးတော့မလေးရှားကဒီသူ့ရဲ့ဒီအဆင်ငါးချက်အတိုင်းပြုလုပ်ဖို့အတွက် special wine နဲ့အတူဒီလုံဆောင်ပြအလုပ်ကိုနိုင်ငံတကာကထောက်ခံမှုပေးဖို့လည်းသူကတောင်းဆိုတယ်ပြီးတော့ရင်းကြတဲ့အားလုံးလည်းကိုသိကချီးစွမ်းနဲ့သူ့နေရာကိုပြန်လို့ရဖို့အတွက်မလေးရှားတောင်းဆိုရတော့ဒါ UK လဲပါဒီဟိုမှာပဲကိစ္စနဲ့ပတ်သက်ပြီးတော့ဗုဒ္ဓဒီအစည်းအခမ်းစာဒီကိုဒီ UK UK ကကြိုးဆိုပါတယ်တဲ့ဒါပေမဲ့ဟိုဟိုမှာအနေထားတစ်ခုတည်းနဲ့တော့မြန်မာနိုင်ငံပြည်သူတွေရဲ့ democratic world democracy center တွေကိုတော့ကြော်တွားလို့မရဘူးမြန်မာနိုင်ငံပြည်သူတွေရဲ့ democracy center တွေကိုသွားနေတာစောစောတော့ Venezuela ကပြောတာကိုသူကပြန်လဲခြေပါလိုက်တယ်
AAPP ကနေ8,000ဆိုဖန်ထားတာလို့သူပြောပါတယ်အဲ့တော့ဒီအဲ့ဒီဖန်ခံရတဲ့ခုနလူ9,000ကျော် 8,000 ကလေတဲ့ဒီစစ်တပ်ကအာဏာသိမ်းတာတော့ဆန့်ကျင်တဲ့အတွက်အကုန်ဖန်လာတာဟာတဲ့ပြောချင်တာကလူခွင့်ရေးတစ်ခုတည်းထိုးဖောက်တာလက်ခံတယ်ဒါရယ်လူခွင့်ရေးထိုးဖောက်တာတသက်ဒီမြမပြည်သူများရဲ့โอเคကျွန်တော်ပက်ထရီပါဝါကုန်မှာတော့မယ်ခဏလေးနော်ကျွန်တော်ပက်ထရီပါဝါသွင်းရအောင်ရောလူခွေချိုးဖောက်တာတက်တက်ပေါ့နော်ဒီခဏလေးနော်ဒီလူခွေချိုးဖောက်တာကတက်တက်တဲ့ဒီမမပြည်သူများရဲ့ဒီမိုကရေစီဝဲဒီမိုကရက်တစ်စန္ဒာကတော့တက်တက်ပါတဲ့ခုမင်းရဲ့ report ထဲမှာလည်းကလေးတွေကဖန်ခံရတယ်အသက်ခံရတယ်မိရှုခံရတယ်ဆိုတော့ပါတယ်တော့